Alors, tenez un centre, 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 ဒီနေ့တို့ဒီနေ့သားများအားလုံးမင်္ဂလာပါဒီနေ့2023ခုနှစ်မလာ29ရက်စနေနေ့ဝိသုဒ္ဓိမေပရမစင်စာအုပ်ဆမနာ118ဒုတိယတစ်ချိတ်ပေါ့ပစ္စယသံနေတိတသီလသုံးဆောင်တဲ့ပြည့်စုံတဲ့ပတ်သက်ပြီးတော့အပြည့်ကင်းစင်စွာအာကုသို့နေပါစွာသုံးဆွဲတဲ့နည်းပေါ့နော်အဲ့ဒါကတော့ပညာနဲ့သုံးဆွဲရမယ်လို့ပြောတယ်အဲ့လိုသုံးဆွဲတဲ့ခါမှလည်းပဲရတဲ့ခါမှဆင်ခြင်ပုံရဲ့သုံးဆောင်တဲ့ခါမှဆင်ခြင်ပုံရဲ့နှစ်မျိုးပေါ့နော်အဲ့လိုသုံးဆောင်တဲ့ခါမှလည်းပဲသုံးဆောင်တဲ့ပုံစံတစ်ခုနဲ့တစ်ခုမတူဘူးပေါ့နော်ကိုကသုံးတာသုံးနေတာဘယ်လိုပုံစံတွေနဲ့သုံးနေသလဲဆိုတာကိုမသိတတ်ဘူးပေါ့နော်ဒါကြောင့်မို့သိအောင်ဆိုပြီးတော့သူကထုတ်ပြတယ်သုံးဆောင်ခြင်း၄မျိုးတဲ့ခြေထေရပရိဘောဂတရားဆိုတာပိုးတာကိုပြောတာပြိဘောဂကသုံးဆွဲတာခိုးပြီးတော့သုံးဆွဲတာကိုတရားပြိဘောဂကပေါ်တယ်သံဃာလည်းမှာထမ်းပြီးတော့ပစ္စည်းလေးပါးကိုကိုယ်နဲ့မထိုက်တန်ပဲသုံးဆောင်တဲ့ဒုတ်တိလယဟန်ဤသုံးဆောင်ခြင်းမျိုးဟာတရားပြိဘောဂအဲ့မှာဒုတ်တိလလေးကိုတစ်ချက်ကြည့်မယ်ဒုရယ်တိလရယ်နှစ်ခုတိလမရှိတာကိုလည်းပဲဒုတ်တိလခေါ်သလိုတိလပျက်စီးနေတာကိုလည်းဒုတ်တိလခေါ်တယ်မရှိတာနဲ့ပျက်စီးတာမတူဘူးဗျဒုတ်တိလမှာမရှိတာကိုရင်ပြောရမယ်ဆိုရင်ပေါ့နော်တချို့ပုဂ္ဂိုလ်တွေကပုဂ္ဂိုလ်ကရုံတုံးပြီးတော့သင်္ကန်းပတ်ပြီးယဟန်လို့သူကသူနာမည်ခံတာယဟန်တမဖြစ်ဖို့တွေ့ဦးဇင်းတော်ကစိတ်ထဲမှာပေါ့နော်ကြောင်တကြောင်ကိုသွားပြီးတော့ရှောက်ရှောက်တဲ့အခါမှာအဲ့ဒီဆရာတော်ကလည်းပဲကိုကိုလက်ခံပေါ်တော့အဲ့ဒါကိုဥပိ္ပဇေလို့ခေါ်တယ်။အပြစ်ကြီးအပြစ်ငယ်အတွက်အတွက်ကိုကြည့်ရှုမပြည့်ဆူဆုံးမှတတ်တဲ့ဆရာရှိတဲ့ဆိုမှယဟန်တစ်ပါးကိုလက်ခံလို့ရတယ်။ဒါတော့ယဟန်ဖြစ်တည်တာမဟုတ်ဘူး။ပြီးတော့နုဒတကဆရာလို့ခေါ်တာပေါ့နော်။တိမ့်ထဲရောက်တဲ့အခါမှာဆုံးမတဲ့ဆရာရှိတယ်။ပြီးရင်ကာရကသံဃာကမ္မကာရကသံဃာဆိုပါဝင်တဲ့သံဃာတွေပေါ့နော်။ပြီးတော့ကမ္မဝါစာဆရာကမ္မဝါကိုကံပြီးဖတ်တဲ့ပုဂ္ဂိုလ်အဲ့ဒီပုဂ္ဂိုလ်တွေအားလုံးပြည့်စုံမှယဟန်တစ်ပါးဆိုတာဖြစ်တာဒါပေမဲ့အစားအချောင်အနေချောင်တဲ့တို့ရဲ့ကရုံတုံးပြီးတော့သင်္ကန်းကိုကိုဝတ်တဲ့ပုဂ္ဂိုလ်တွေကြတော့ဒါသီလရှိသူလို့ပြောလို့မရဘူးဒါတတိယသံဃာနာတင်ရခြင်းအကြောင်းပါလေဒီအကြောင်းလေးတွေပါတယ်ဘာဖြစ်လို့တတိယသံဃာနာတင်ရတာလဲဆိုတော့အာတောကမင်းကြီးကသဒ္ဒနာကိုကြည်ညိုတဲ့နေရာမှာသတ္တလွန်ကပ်ပြီးကြည်ညိုတာကိုဘာညာရဲ့စီစစ်တာမျိုးမဟုတ်ပဲနဲ့ကရုဏုံမီသင်္ကန်းဝတ်တဲ့ပုဂ္ဂိုလ်အားလုံးဘုန်းကြီးတူတူပဲရမယ်။ဒါကြောင့်မို့အိန္ဒိယနိုင်ငံမှာဘီဟာပြည်နယ်ဆိုအခုတရှိတယ်နော်ဘီဟာပြည်နယ်။ဒါဗမာလောကဘီဟာပေါ့နော်သူတို့ရဲ့ဟိန္ဒူလို့ဆိုရင်ဘီဟာဝိဟာဆိုပါဠိတော်ဝိဟာရဝိဟာရဆိုကျောင်းပေါ့နော်။အခုဆိုတော့အဲ့ပြည်နယ်ကတချမ်းကွဲသွားတယ်တချမ်းက West Bengal ကလကတ္တာပဲပေါ့နော်အဲ့တချမ်းကကြတော့အထက်မှာဒါဗုဒ္ဓကရောက်ခွေတဲ့ပုဂ္ဂိုလ်တွေသိတယ်ဒီပတနာနယ်တဝိုင်းကအဲ့ဒါဘီဟာပြည်နယ်ပေါ့နော်
ဗုဒ္ဓဂါယတဝိုင်းလဲမြန်မာပြည်နယ်ပဲအဲ့လောက်ထိကိုပြည်နယ်ကြီးတစ်ခုလုံးကိုចောင်းတော်ပြတ်တတ်မှတ်ပြီးလှူထားတဲ့ဆိုတော့စာမေတော်မဲ့ပုဂ္ဂိုလ်တွေယောဂဖြစ်တဲ့ပုဂ္ဂိုလ်တွေအဆင်မပြေတဲ့ပုဂ္ဂိုလ်တွေလှူစားလာကြတာပေါ့နော်သာသနာဟာလှူစားစရာတစ်ခုဖြစ်လာတယ်အဲ့ဒါနဲ့သင်္ကန်းဝတ်ကရုံတုံးပြီးတော့ပုဂ္ဂိုလ်တဲ့ပုဂ္ဂိုလ်ပါခေါ်တဲ့ဒုတ်တိလာခေါ်တယ်နော်ဒါကတော့သီလမရှိဘဲနဲ့သီလရှိကြအောင်ဆောင်တဲ့ပုဂ္ဂိုလ်တွေပြီးတော့သီလပြည့်သူဆိုတာရှိသေးတယ်သီလပြည့်သူလည်းဒုတ်သီလဘယ်လိုမှပြည့်တယ်ပြောတာလဲဆိုတော့ဦးဇင်းတို့၅ပါးသီလလေးကိုနည်းနည်းအအောင်ပြုကြည့်ပေါ့နော်၅ပါးသီလမှာပါဏာတိပါဒအာဒိနာဒနာကာမေသူမေသာသနာမူတဝါဒသုရမရိယဆိုပြီးတော့၅ပါးရှိပါတယ်အဲ့ဒီနေရာမှာအစထုတ်မယ်ဟာရယ်ပယမယ်ဟာလည်းခုရှိတာပေါ့နော်အစထုတ်မှာကကာမေသူနေရာမှာအပြမစတရားစထုတ်ရမယ်ပယမှာကသုရမရိယပယ်လိုက်ပါဏာတိပါဒယဟန်တစ်ပါးအနေနဲ့ပေါ့နော်စိတ်ထဲကိုဝင်းပြီးတော့ယဟန်ဖြစ်သတ်မှတ်ပြီးသွားပြီးဆိုရင်အသက်ရှိတယ်လို့လို့သတ်မှတ်ထားတဲ့ပုဂ္ဂိုလ်ရဲ့အသက်ကိုမတန်ရဘူးမတန်ရအောင်ဆိုတဲ့နေရာမှာနှစ်မျိုးရှိတာပေါ့နော်ဥပမာတိရိစ္ဆာန်တတ်တာရဲ့လူတတ်တာရဲ့တိရိစ္ဆာန်တတ်ရင်အပြစ်တစ်မျိုးလူတတ်ရင်အပြစ်တစ်မျိုးလူတတ်ရင်တော့အပြစ်ဟာတားကြည့်တာပေါ့နော်အဲ့လိုလူတတ်တဲ့ဆိုတဲ့နေရာမှာရှင်ဘုရားဘုန်းကြီးကလူကိုတတ်သလားဆိုတော့ကိုယ်တိုင်တတ်မှာမဟုတ်ဘူးအာပေအမြောင်လုပ်ရင်လည်းပဲတတ်ရရောက်တာပဲနောက်ကနေထောက်ပံ့ပေးရင်လည်းတတ်ရရောက်တာပဲထောက်ခံပေးရင်လည်းတတ်ရရောက်တာပဲဒါသတိထားတာပေါ့နော်ပြီးတော့အခုခေတ်ကမေးနေတာကိုတကာတွေနဲ့ဘုန်းနဲ့ယဉ်နေနေတယ်ယဉ်နေတဲ့အခါမှာတခါလေကြာရင်ပေါ့နော်ကိုတကာထက်ကမှားလာတာမျိုးရှိတတ်တယ်အထူးအပြင်တကာမှတွေပေါ့နော်သူကမှားလာပြီရှင်ပြားယဉ်ဒီတော့ဒီလိုဒီလိုဖြစ်သွားတာဘာလို့ရင်ကောင်းမလဲဆိုအိုးဒီလောက်ခင်မိနေတာကွယ်ဆေးဆိုင်ရှိတယ်လေအမဆေးစားခိုင်းတာပေါ့နော်အပော်ရှင်လုပ်တယ်အဲ့ဒါဆိုရင်လည်းပါဏတိပါဒကံထိုက်တယ်ကိုယ်ကတတ်မှာမဟုတ်ဘူးဈေးကိုနီလံပေးလဲပဲပါဏတိပါဒပဲအဲ့ဒီလူတတ်မှုသို့မဟုတ်လူတတ်အောင်နောက်ကနေတော့တိုက်တွန်းမှုတွေကြောင့်သီလပြတ်သွားတယ်အဲ့ဒီပုဂ္ဂိုလ်ကဘယ်တော့မှယမ်းမဟုတ်တော့အဲ့ဒါကိုဘာခေါ်လဲဒုတ်သီလခေါ်တယ်ဒါယန္တုယန်ယောင်ဒါပါဏတိပါဒနောက်တဲ့အဒိဏဒါနကိုယ်တိုင်နဲ့ပတ်သက်ပေါ့နော်ပိုက်ရှင်မပေးတဲ့ဥစ္စာနဲ့ပတ်သက်ပြီးယူတာကိုအဲယူတဲ့နေရာမှာလည်းနှစ်မျိုးရှိတာပေါ့နော်အသိအပွင့်ယူတာတစ်မျိုးပေါ့တန်ဖိုးရှိတဲ့ပစ္စည်းယူတာတစ်မျိုးသူသတ်မှတ်ထားတာကတော့တမန်ထဲတန်တဲ့ဥစ္စာလို့သူသတ်မှတ်ထားတယ်ဒါကမိမိသားရမင်းရဲ့လက်ထက်မှာကြုံခဲ့တဲ့တွေ့ကြုံကိုအဲခင်နဲ့ကြည့်မယ်ဆိုရင်တော့တမန်လို့ပြောရင်တော့ခက်တော့ခက်တာပေါ့နော်ဥစ္စာတန်ဖိုးသတ်မှတ်ရတာခက်တယ်ဒါပေမဲ့မကိုတဲ့ပုံကိုတွေ့တော့တန်ဖို့သတ်မှတ်စရာမလိုတာကိုတဲ့ပုံကိုတွေ့တာတန်ဖို့သတ်မှတ်ရတာ哦ဥစဉ်တို့ဘုန်းကြီးတွေကိုဒီဥပဒေအရလေတော်တော်တင်းကျပ်တယ်ပြောရမှာပန်ရှင်းရှင်းတဲ့ပစ္စည်းကိုပေါ့နော်ကန့်ခွင့်တော်မရှိဘူးကန့်ရင်အပြစ်တစ်မျိုးလှုပ်ရင်အပြစ်တစ်မျိုးမားရင်အပြစ်တစ်မျိုးအဲ့မျိုးမားလိုက်တယ်ဆိုတာနေရနေတော့ရွေ့သွားတာပေါ့နော်နေရရွေ့တာနဲ့ပါရာဇိကခေါ်တာပေါ့ဒါလူဖြစ်သွားတယ်အယံမဟုတ်တော့ဘူးအဲ့ဒါပါခေါ်ဒုတ်တိလာခေါ်တယ်ပြီးတော့အာဗျမစရိယကာမေတုမိဆာစရာမဟုတ်ဘူးနော်ကာမေတုမိဆာစရာကအင်တာဗျူးလို့ရတယ်အာဗျမစရိယကအင်တာဗျူးလို့မရဘူးအဲ့ဒါကြတော့ချွင်းချက်မရှိဘူးဘလို့ပဲမှားမှားမရင်တော့ပါရာဇိကအဲ့ဒါဒုတ်တိလာခေါ်တယ်ပြီးတော့နောက်ဆုံးမူတာဝါဒပေါ့နော်မူတာမှလည်းနှစ်မျိုးပေါ့ဦးဇင်းတို့တာမန်လိန်တာဆိုရင်တော့အပြစ်သေးတယ်တမန်လိန်နာမဟုတ်ဘူးလူတွေလုံနေကြဖြစ်တဲ့ကုသိုလ်တရားဆက်ပါတဲ့သာလွန်တဲ့ဇံရတလို့လို့မရတလို့လို့မရဘဲနဲ့ရတဲ့ပြောရင်လည်းအပြစ်ပဲအဲ့ဒါကြတော့ဒုတ်တိလာပါရာဇိကကြာသွားတယ်ရရဲ့သားနဲ့ရတဲ့ပြောရင်လည်းအပြစ်ပဲဘုန်းကြီးကရတာကိုရတယ်လို့ပြောခွင့်မရှိဘူးတိတ်ထူထူစမ်းတယ်ဘာဖြစ်လို့လဲလူဆိုတာထင်ကြီးရအောင်လိုက်တတ်တာဟုတ်အာရတယ်လို့ပြောလိုက်ရင်လူဟာအရိယာတဲ့ဟေးစီဘာနဲ့တော့တိုင်းမှာတော့တိုင်းဆန်မှာမရှိပဲနဲ့တိုင်းဆန်ပြောခွင့်မပေးထားဘူးအဲ့ဒါအပြစ်ပဲဒါပေမဲ့မရဘဲနဲ့ရတယ်လို့ပြောရင်တော့ဒုတ်တိလာအစ်စ်ဒါယန္တုယန်းယောင်ဖြစ်သွားတယ်
ရှိတဲ့သီလပျောက်သွားတယ်ဒါကြောင့်မို့သူကသီလပြည့်စုံလို့ခေါ်တယ်အဲ့ဒါဒုတ်သီလယေဟန်အဲ့ဒီဒုတ်သီလယေဟန်ကသံဃာလက်မှာနေပြီးတော့ဆိုပါစို့သံဃာများရှိတဲ့အကြောင်းမှနေတယ်ပေါ့နော်သံဃာအတွက်လှူထားတဲ့ပစ္စည်းတွေကိုသုံးဆောင်တာဒါခိုးသုံးတာပဲတဲ့ဘာဖြစ်လို့ခိုးသုံးတာလဲဆိုတော့သူပြုတ်ပြပါလိမ့်မယ်မြတ်စွာဘုရားကနေပြီးတော့မြတ်စွာဘုရားသန္တာတော်မှာသီလဝန္တာပုဂ္ဂိုလ်တို့အာသာသီလဝန္တာဆိုတာသီလရှိသူပေါ့နော်တိမ်တဲ့ဝင်လာတာမျိုးဆရာရှိဘုရားမျိုးပြီးတော့ခုနပြောခဲ့တဲ့၄ပါးထဲကတစ်ပါးမှမကျွလွန်တာမျိုးအဲ့ဒါကိုသီလဝန္တာလို့ခေါ်တယ်သီလဝန္တာပုဂ္ဂိုလ်တို့အာသာပစ္စည်းလေးပါးကိုလှူခံပြီးတော့သုံးဆက်မှုကိုခွင့်ပြုထားတာတဲ့ဟုတ်တယ်လေဗျာသီလသမာဓိပညာရှိတဲ့ပုဂ္ဂိုလ်ကသာလှူခံပြီးတော့သုံးခံပေးထားတာပုဂ္ဂိုလ်ဝတ်ပြီးတော့လင်ညာတဲ့ပုဂ္ဂိုလ်ဘုရားခွင့်ပြုထားတာမဟုတ်ဘူးဒါကိုလည်းသတိထားရတယ်ဒါမှမဟုတ်ဥစဉ်တော်ကမသိတော့လေကရုဏတော်မိသင်္ကန်းဝတ်ပြီးဆိုရင်အားလုံးကဘုရားရဲ့သားတော်ပဲအဲ့လိုထင်သွားတာကိုတရားတော်ဒါကိုခွင့်ပြုထားတာမဟုတ်ဘူးဒုတိယပုဂ္ဂိုလ်တွေခွင့်ပြုထားတာမဟုတ်ပါဘူးတဲ့သူ့ရဲ့သူဝေါ်လာတဲ့ပုဂ္ဂိုလ်တွေတန်ခါမြအတိမပြုထားတာမှန်ပေမဲ့လို့ခုနပြောခဲ့တဲ့ပါဏာတိပါဒအာဒိနာဒနာအပြောင်းစီယာမုဒဝါဒ၄ပါးတဲ့ကတပပကျွတ်လွန်တဲ့ပုဂ္ဂိုလ်တွေဟာဒုတိယအဲ့ဒီပုဂ္ဂိုလ်တွေခွင့်ပြုထားတာမဟုတ်ဘူးဒါတွေကိုတော့သိရတယ်လူတယောက်အနေနဲ့ပေါ့နော်ဘုံအကြောင်းကိုသိဖို့ကဘုံကြီးအကြောင်းဆိုတာအကြောင်းကိုပြောတာပေါ့နော်အညာကြီးသိဖို့မလိုဘူးခုနကပြောတဲ့လေးချက်သိရမယ်ပြီးတော့ဥစ္စာတို့သွန်သင်္ကန်းကြောင်းစေးလှူတဲ့အခါမှာဘယ်လိုပုံစံလှူရမလို့သိရင်လုံလောက်ပြီအရာရာအသိစိတ်လည်းသိနေဖို့မလိုဘာဖြစ်လို့ဆိုတော့ပြောတော့ပြောမှာပေါ့နော်လူတွေကဝိနည်းမသိသင့်ဘူးလားသိသင့်တာပေါ့တရားမှန်တယ်များသိသင့်တယ်ဒါကရည်ကြီးတဲ့သိခြင်းမျိုးမဟုတ်ဘူးကိုယ့်ရဲ့ခန္ဓာမှာရှိနေတဲ့ကိလေသာကိုအရင်သိရမှာသူများမှာရှိနေတဲ့ကိလေသာအရင်သိရမှာမဟုတ်ဘူးသူများမှာရှိနေတဲ့အမှားအရင်သိရမှာမဟုတ်ဘူးကိုယ်မှာရှိနေတဲ့အမှားအရင်သိရတာဒါဆိုရှင်မြတ်တရားတို့သိထားရပါထုမှာတော့မတူတဲ့အချက်ကိုပြောပြမလို့အခုကလူတွေကပြောကြတာပေါ့နော်လူတွေလည်းဝီနီသိင်သိင်တယ်ပေါ့သင်ပါမသိင်နဲ့ပြောတာမဟုတ်ဘူးဒါပေမဲ့တတ်တာတကူတည်းနဲ့သိရင်လျှော်သွားတတ်တယ်ပြီးတော့ compare လုပ်လာတတ်တယ်တို့ဘုန်းကြီးကသူဘုန်းကြီးကအဲ့ဆိုစော်ကားတဲ့ဖြစ်ကိုရောက်သွားတာမျိုးတတ်တာမခိုင်းပဲနဲ့ဝီနီကိုမသိင်သိင်တာတော့အမှန်ပဲဗျအဲ့ဒါတော့အမှန်ပဲဦးဇင်းတို့ဝီနီကိုသိင်ဖို့ဘဒုံကမှမတိုက်တွန်းခဲ့ဘူးဘာဖြစ်လို့လဲလူလုံးမှမဟုတ်တာဒါဆိုဒီတို့ဘုန်းကြီးတွေကိုလိမ့်နေမဲ့ဒီတို့ခံရမှာလားမေးစရာဖြစ်လာတာပေါ့နော်အတန်မြင့်တည်ထားဖို့တော့လိုတယ်လေပြီးတော့ခုကလောဘဒေါသမောဟနဲ့ပတ်သက်ပြီးအဘိဓမ္မာပိုင်းဆိုင်ရာကြွန့်ကြွန့်ကျဉ်းကျဉ်းတည်ထားရင်သူရဲ့ behavior အတိဒါနဲ့ကြည်ဒါနဲ့တင်မဲ့နည်းနည်းတော့ရင်းမိပါတယ်ဗျအားလုံးဒီထိသိနေစရာမှမလိုတာအဲ့လိုမျိုးနည်းနည်းပပသီးယုံနေပေါ့နော်တကယ်တကယ်ဝိနည်းသိက္ခာပုဆိုတာဒီမှာပါပြီးသားခရီးပေါင်း900ကျော်ရှိတယ်လူတွေမေးတယ်မေးခွန်းလေးတွေမှာပါရပပလေးပဲရှိသေးတယ်။အဲ့လိုမေးလိုက်လို့ပြလိုက်တဲ့အခါမှာဘယ်ကြောင့်တော့ဝီနီညည်းတယ်ဘယ်ကြောင့်ဝီနီမီအဲ့ဆိုဘာဖြစ်လို့ compare လုပ်တော့ခွဲလိုက်တာနဲ့တူတယ်။တနည်းအားဖြင့်တန်ခါပိကကန်တီထိုက်တတ်တယ်။အရိယာဖြစ်တဲ့ပုဂ္ဂိုလ်တောင်မှဝီနီမသိဘူးလေ။ရှင်းရှင်းပြောမှာရှင်။အဲ့ဒါကိုအခုခေတ်လူတွေကကြမ်းကြမ်းဖမ်းဖမ်းတော့အခုဦးစင်ပြောတဲ့ဇာတ်ကားကိုကြားရင်လည်းပဲ comment တွေတက်လာလိမ့်မယ်ကြောက်ကြမှာသူကဘာမိုးလို့လဲမဟုတ်ဘာမှမဟုတ်ဘူးဘာမှမဟုတ်ဘူးဦးစင်တို့ကလူတွေမှာ personality ဆိုတော့ရှိပြီးသားပါဒါ strike ပေါ့နော်ကိုကြိုက်တာကိုလို့လို့ရတာမှန်ပေမဲ့ကိုမကြိုက်တိုင်းစော်ကားလို့တော့အရာမရဒါထုံးစံအဲ့တော့ဒုစရိုက်ရဲ့အပြည့်ရဲ့ကိုယ်မှာဖတ်တင်ပြီးကြံ့နေဆိုတာကိုမကြိုက်တဲ့အခါမှာစောကားမိတာမကြိုက်တာတွေကသီးတာများလာရင်ပို့ပို့ပြီးမကြိုက်တာများလာတတ်တယ်။ဒါဆိုဒီတော့မသိဘဲနဲ့ကြံ့နေရမှာလားဆိုမဟုတ်ဘူး။ကိုယ်သာကြင့်တာကြိုက်စရာအလိုလိုသီးတာလေ။အပြီးတော့မှဘိုင်းဆိုင်အောင်ကိုကျွမ်းကျင်လုပ်ပါ။ဒါဆိုဒီတော့ပြီးတော့မှမသိရတော့မှာပေါ့မဟုတ်ဘူး။သင်နဲ့သင်ပါကျင့်နဲ့ကျင့်လောဘဒေါသမောဟအကြောင်းကိလေသာကြောင့်တကယ်တည်သွားတဲ့အခါမှာလူကဘယ်လောက်ထိငြိမ်းလာဆိုသူသိတယ်။
သူများဘယ်လောက်ထိညင်းနေဆိုတော့လက်ကြည့်စရာမလိုတော့ဘူးကိုဘယ်လောက်ညင်းနေဆိုသိလားဒါကွာသွားတာပြောတာပေါ့နော်ဒါကြောင့်ဦးဇင်းလိုပုံမာတွေကနည်းနည်းရေလိုက်လွှဲတယ်ထင်တာပဲအခုလိုမျိုးဒီမှာဆိုသီလတော်တော်ပြည့်စုံတာနော်ဒီမှာသီလတော်တော်ပြည့်စုံတယ်ဝိနည်းတော်မတင်စရာမလိုနဲ့ဒီထက်မှသီလသိအောင်နေတယ်ဘာဘာဘာဆိုတော့ဦးဇင်းလိုခံမှန်လို့ရတဲ့ကိစ္စအောင်ဒါကြောင့်တော့မတင်မဲနဲ့ဘာရှောက်မိလဲမသိမိတဲ့ကောင်ပြဿနာတက်ကုန်ရောအဲ့မျိုးတတ်တာမခံနဲ့တော့မိတော့စော်ကားစရာဖြစ်လာတာပေါ့နော်အဲ့ဆိုရင်ဘာဖြစ်လာလဲသံဃာပွဲတဲ့ထဲမှာကိုပါသွားတတ်တယ်အကြံမြင့်တည်ထိုင်တော်ပြီဒါပေမဲ့ကိုမှရှိတဲ့ကိလေသာတော့ဒီထစ်တည်ရတယ်ဗျာကိုမှရှိတဲ့ကိလေသာကိုအသေးစိတ်မသိဘူးဆိုရင်ရှုံးသူများမှရှိတဲ့ကိလေသာအသေးစိတ်သိရင်ရှုံးမယ်ဘာဖြစ်လို့ကိုယ်လိုက်စော်ကားတတ်တာကိုကိုမှရှိတဲ့ကိလေသာကိုသိမှဒါလေးတော့တတိထားဖို့ပေါ့နော်အခုကဒါကြုံရင်းနဲ့ပြောလိုက်တာပါဖះကဒုတိယပုဂ္ဂိုလ်ခွင့်ပြုတာမဟုတ်ဘူးပြီးတော့ဒကာဒကမတွေကလည်းပဲကုသိုလ်ကောင်းမှုနဲ့ပတ်သက်ပြီးအကျိုးကြီးမားတာရည်မှန်းပြီးသီလဝန္တာပုဂ္ဂိုလ်ကလှူကျင်တာပေါ့တဲ့ဟုတ်တယ်လေကိုယ်အတိထတာကိုဗျသီလသမားတွေပညာပြည့်စုံတဲ့ပုဂ္ဂိုလ်လှူရင်အကျိုးကြီးတယ်ဆိုတော့ကိုယ်တိထတာဖြစ်တယ်တဲ့သီလရှိတဲ့ပုဂ္ဂိုလ်ကကိုယ်လှူကျင်တာပေါ့သီလမဲ့တဲ့ပုဂ္ဂိုလ်ပဲလှူကျင်ပါမယ်လေဒါကြောင့်ဒုတိယပုဂ္ဂိုလ်ကပြေလှူကျင်တာမဟုတ်ပါဘူးယဟန်တို့ယဟန်အောင်ပြေလှူကျင်တာမဟုတ်ဘူးဒီလိုမြန်မာနိုင်ငံမှာရဟန်းစစ်ကိုရင်စစ်ဖြစ်တာတောင်မှလေစိမဲ့ကဲ့မဲ့လက်လူခံတွေလက်လူခံတာတွေကိုလည်းပဲတားတင်တယ်။ဒါကြောင့်တော့မတားကြဘူး။အဲ့ဒါဘာဖြစ်ဆိုတော့လှုပ်ရှားတဲ့ပုံကိုယ်တွေတံမှန်ပုံကိုယ်တွေတားများလာတာ။အလှူခံနာနာဖွင့်တာဆိုတော့တကယ်တကယ်ကပါမယ့်ယူတင်တယ်။ပါမယ့်မရှိဘဲနဲ့လူခံရင်လူတဲ့လူခံကုန်မှာပေါ့။ဘုန်းကြီးတွေဒီတိုင်းပဲခုတိမရှိသေးဘူး။မရှိဘူးဘုရားတဲ့မယ်ဆိုတာနဲ့မန္တတူလှူခံတော့တာပဲအဲ့ဒါဆိုလူတိုင်းဘုရားတဲ့မယ်ဆိုအဲ့ဒါနဲ့လိန်သွားကြတာပဲလေတရာတရားမခံတဲ့ပုဂ္ဂိုလ်ကအလိန်ခံတာများလာတဲ့အခါမှာအဲ့ဒါအတုတွေပါကွာအတုတွေကဖြစ်ကုန်ရောဒီတိုင်းပဲဒီဖုံးဝင်ဝထားတဲ့အစစ်ဆိုတာတောင်မှစိတ်မကက်မဲ့လှူခံတာရှိတယ်ဒါကြတော့ဘသူမှပြင်မပြောဘူးဘသူမှလည်းရေးမရှိဘူးဒါအရင်ရှင်းရမှာပြီးတော့လှူခံဌာနတွေပေါ့နော်စိတ်မကက်မဲ့လှူခံတာလေအကုန်လုံးလှုပ်တင်တယ်ဘာဖြစ်လို့ဆိုတော့အခုသူပြောတာရှင်းရှင်းလေးအလှူရှင်ဆိုတာကသူကပင်မခံပြီးတော့ရှာထားတဲ့ပြည်စီကိုသူကလှူရမှာကိုကနေတိုင်းနဲ့အသာသွားယူတာဒါပေမဲ့လှူတဲ့ပုဂ္ဂိုလ်ကလည်းပဲစီးပွားတွေတွေ့တာပဲအာလှူတဲ့တရားတရားမရှိဘူးတွေးတတ်တယ်မဟုတ်ဘူးတရားတရားရှိတဲ့ထက်မှာပညာပါထက်လာရင်တွေးလာတာဗျဒါလှူရင်ဘယ်လောက်အကျိုးရှိမှာလဲဒါမလှူရင်အကျိုးဘာမှဖြစ်ဘူးဆိုမလို့လေအဲ့ဒါကိုလူတွေတရားတရားယောလာမဟုတ်ဘူးတရားတရားယောလာတာမဟုတ်ဘူးစဉ်းစားဆင်ခြင်ဉာဏ်တို့လာတာလူသိတဲ့နေရာပဲလူမှာပဲမလူသိတဲ့နေရာမလူဘူးဒါတရားတရားယောတယ်ပြောလို့မရဘူးလေကိုယ့်ဘက်ကလည်းပြန်မှရှိတာပေါ့အခုသူပြောတာရှင်းရှင်းလေးပဲလေအကြောင်းကောင်းမှအကျိုးကောင်းမယ်ဆိုအကျိုးကောင်းတာကိုရည်မှန်းရင်အဲ့အကျိုးကောင်းစေဖို့အတွက်အကြောင်းကကောင်းမယ်ဆိုတော့အလူခံပုဂ္ဂိုလ်အလူရှင်အကြောင်းတကူဆုံးမပို့ပြီးကောင်းတာကိုဗျာဒီသူဗုဒ္ဓမထေရနဲ့ရှင်သာရိပုတ္တရာရှင်ပြတဲ့ပုံစံပေါ့နော်ရှင်သာရိပုတ္တရာတော့ကိုကောင်းအောင်ပဲကြိုးစားတယ်ကိုသာကောင်းမဲ့ဆိုရင်အလှရှင်ပုဂ္ဂိုလ်တန်းရာအချိုကြီးမားမှာပါပဲတဲ့တဲ့ညသူကအလှရှင်ပုဂ္ဂိုလ်ကိုထပ်မတွေ့ဘူးလဲမကြည့်ဘူးသူကနေရောဒသမပန်ဝင်စားမယ်ပြင်လှခံလိုက်မယ်သူဗုဒ္ဓမထေကြတဲ့အဲ့လိုမဟုတ်ဘူးအလှခံပုဂ္ဂိုလ်လည်းတန်ရှင်းစင်ကြဲဖို့လိုသလိုအလှရှင်ပုဂ္ဂိုလ်လည်းတရားတရားထက်တန်ဖို့လိုတယ်တရားတရားထက်တန်ဖို့ဆိုရင်စိတ်ကကြည်နေမှာဒါကြောင့်သူကမေတ္တာစံကိုဝင်စားပြီးတော့အလှရှင်ပုဂ္ဂိုလ်မေတ္တာလှန်လှန်ပို့တာမျိုးဟိုကစိတ်ကြည်ပြီးတော့လှူတဲ့အခါမှာပို့ပြီးတော့ကြိုးများတာကိုအဲဒါကြောင့်အလှရှင်လှခံနှစ်ခုဆိုင်ပြီဆိုရင်အကျိုးကပိုကြီးတယ်ပြောမှာပေါ့လေတုတ်တန်ဒေသနာနာကြဖို့တဲ့ခါမှာပေါ့နော်အကျိုးကြီးတာနဲ့ပတ်သက်ပြီးအကျိုးရတာနဲ့ပတ်သက်ပြီးပြောထားတာရှိပါတယ်တအလှခံပုဂ္ဂိုလ်မြင့်မြတ်လို့လည်းပဲအလှရှင်မှာအကျိုးများတတ်ပါတယ်တဲ့အလှရှင်ကဘာအဆင်မှမရှိဘူးသီလလည်းမရှိတမာတိလည်းမရှိဘာမှမရှိပေမဲ့လို့အလှခံပုဂ္ဂိုလ်ကမြင့်မြတ်ရင်ပေါ့နော်နှစ်အလှခံပုဂ္ဂိုလ်အဆင်တန်းမရှိပေမဲ့လို့လှရှင်ကအဆင်တန်းရှိနေရင်ဆိုလိုတာသီလတမာတိပညာရှိနေမဲ့ဆိုရင်အကျိုးကြီးတာပါပဲတဲ့အကျိုးအကြီးဆုံးကတော့အလှရှင်အလှခံနှစ်ယောက်စလုံးသီလသမာဓိပညာပြည့်စုံနေရင်တော့ဒါအကျိုးအကြီးဆုံးပါပဲတဲ့ဒါပေမဲ့ဉာဏ်ဖြင့်တဲ့အကျိုးမျိုးရတာလည်းရှိသေးတယ်
အလှူရှင်ကလည်းသီလသမားတွေပညာမရှိအလှူခန်းလည်းသီလသမားတွေပညာမရှိဘူးဆိုတော့ဒါညံ့တာပါပဲတဲ့ဒါမှမဟုတ်ညံ့တာတကူတည်းရှိတယ်ကောင်းတာသုံးခုတောင်ရှိတယ်ဆိုတော့သူမကောင်းတဲ့ကိုကောင်းရင်ပြီးတာပါပဲတဲ့ဒါ good ဆိုတဲ့အဆင့်မှရှိတာလေ the best ဆိုအဆင့်မရဘူးဒါကြောင့်ကိုကလှူတဲ့အခါမှာအလှူခန်းပုဂ္ဂိုလ်ကိုကကြည့်ပြီးလှူတာဒါတော်အပြည့်ပြောလို့မရဘူးဘာမှမလုပ်တဲ့ပုံမလှူတာအပြည့်ပြောစံမှဖြစ်အခုအချိုးကြီးမားတာကိုရည်မှန်းပြီးလှူတာဒါဆိုရင်အလှူခံပုဂ္ဂိုလ်ကသီလသမားတွေပညာရှိနေမှအဆင်ပြေမှာပေါ့သီလသမားတွေပညာမရှိတဲ့ပုဂ္ဂိုလ်လှူခြင်းတာမဟုတ်ဘူးတဲ့ဒါကြောင့်မလှူလို့အပြည့်မပြောပါနဲ့ပုံစံမကြလို့မလှူတာအပြည့်ပြောစရာမရှိပါဘူးဒီမှာပါပြီးသားလှူခြင်းလို့မလှူတာလေအဲ့ဒါသရတရားနဲလာတယ်လူတွေကတွက်လာတယ်ပြောတာလူနေရာမှာပူသွားနေကြည့်သူလားလူရင်ကန်ကောင်းဘုဆိုလိုအမြဲတမ်းလူနေရာမှာကိုရင်စားပြီးနေကြည့်တယ်အခုတင်းနေတက်တဲ့ပုံပေါ်လေးပေါ့နော်ငါသာလူဆိုရင်သူတို့လောက်ဆွဲရှိပါမလားအခုကဘုဆိုရင်သင်ကြားသူလေးတစ်ဘုံကြီးဖြစ်နေတာနှင်းသင်ပြရမတန်ဝန်ရှိတယ်သုံးအားနေတာလေလူနဲ့စားတယ်အဲ့ဆိုသင်ပြတာဘာမှမဆန်ဘူးလူဆိုတာကြအဲ့လိုမဟုတ်ဘူးဗျသူတို့မှမိသားစုရှိတာပဲလေသာသမီမရှိဘူးဆိုတာတော့မှမိသားစုရှိမှာပဲအမေရှိမယ်ဖေရှိမယ်ဆွေမျိုးရှိမယ်လေပြီးတော့တတိရှိအောင်မယ်အလုပ်ရှိအောင်မယ်ဒီနေ့တော့မဟုတ်စလို့ခုနိုင်စီဝေးရှိတယ်ပေါ့နော်တရားခုနိုင်ပွဲဒါမှမဟုတ် request လုပ်ထားတာတွေ့တယ်နိုင်ရှိရှိလို့ဒါတတိအလိုပဲလေဒါကြောင့်မို့မိတဲ့နေရာနေတော့လာ join ပါမယ်လို့ရေးထားတာတွေ့တယ်ဘယ်လောက်ထိပင်ပန်းလဲအဲ့ဒီနေရာမှာကိုဝင်ယူတော့ခံစားကြည့်တယ်။ငါသာဆိုရင်ကောသင်တန်းမှန်ပါမလား။သင်တန်းစင်ပြတာများတယ်။ဥစဉ်တော့တွေ့ကြောများလာပြီပေါ့နော်။ဒါပေမဲ့တက်တာနေတာအပြည့်မမြင်ဘူး။ပြန်နှောင်းလို့ရတာရယ်သူတို့မှခက်ခဲရှိတာရယ်။ကိုဆိုရင်စဉ်းတော်ပြမှာမဟုတ်ဘူး။ဒါစဉ်းစားကြည့်တာပေါ့နော်။ဒါတစ်ချက်နောက်တစ်ချက်ကြတော့လှူဖို့တနတဲ့တာလှူတာမဟုတ်ဘူးလေအသိဉာဏ်ကိုလာယူတာလေလှူတာကြတော့မဟုတ်ဘူးကိုယ့်အိတ်ထဲကထွက်ရတော့မှာအဲ့ဒီလှူစရာတခုကိုရှာတာကလူတွေကလွယ်လွယ်ပဲပြောတာဗျာပိတ်ဆိုင်တယ်မှာပိတ်ဆိုင်ရှိတာပဲလှူလိုက်ပေါ့ဆိုအဲ့ဒီအိတ်ထဲကိုကြောင်းမနေတွန့်ထက်ခရတာအေးလည်းပြက်ခမ်းတယ်အာကိုတို့လည်းဖြစ်ခမ်းတယ်တတိနေလည်းတခါကျတိုက်ခန့်လို့ရတယ်ပြီးတော့အလုံးသမားချင်းချင်းလည်းတခါကျအာကုတို့ကဖြစ်တယ်ဒေါသဖြစ်တယ်ကိလေသာများစွာနဲ့ယဉ်ပြီးမှရလာတဲ့ပိတ်ဆိုင်လူဆိုင်ပြောတာမဟုတ်ဘူးเนาะလူဆိုင်ပြောတာမဟုတ်ဘူးလူဆိုင်ကိုခဏထားလိုက်တာမန်နိုင်ငံခြားမှာအလုပ်လုပ်တဲ့ပုဂ္ဂိုလ်ကလူဆိုင်လုပ်ပြီးရဖို့ဆိုတာမဖြစ်နိုင်ပါဘူးပုံမှန်ပြီးမှဆိုတော့မပြောတာဘူးပေါ့เนาะဒါတော့မသိဘူးပေါ့သူတို့စီမှာမဖြစ်နိုင်ဘူးဒါပေမဲ့အကူအသွေးနဲ့ရင်းပြီးမှရတာတော့သိကြတယ်အကူအသွေးနဲ့ရင်းပြီးရတာဟုမိစ္ဆာအစီအဝါပြောတာမဟုတ်ဘူးเนาะလူဆိုင်နဲ့လုပ်ပြီးမှရတာကြတော့မိစ္ဆာအစီအဝါပြောတယ်ဒါတော့သတိထားအောင်မတူဘူးအာကုသနဲ့ယင်ထားတဲ့ဟာတော့သူကကုသိုလ်ဖြစ်ပြောင်းလဲခြင်းတာလေကုသိုလ်ဖြစ်ပြောင်းလဲခြင်းလဲဆိုကုသိုလ်ဖြစ်နိုင်တဲ့အရာဝတ်သူရွေးမှာပေါ့လို့အာကုသိုလ်ဖြစ်ပြီးအာကုသိုလ်ကသွားထပ်ဆင့်လို့တော့ဘာထူးမှာတဲ့တော့ဒါကြောင့်မို့မလှူခြင်းတာအပြစ်မဟုတ်ဘူးအဲ့ဒါဆိုသူပြောတယ်ဒုတိယပုဂ္ဂိုလ်ကလှူခြင်းတာမဟုတ်ဘူးယံတူလည်းမလှူခြင်းဘူးယံပြက်လည်းမလှူခြင်းဘူးတာမဆန်းဘူးအရာကိုမင်းတို့သရတရားရော့တယ်တော့ပြောလို့မရမလဲဓာတိမကကိုဘုရားလည်းခွင့်မပြုဘူးကြည့်အမှန်ဤသို့မြတ်စွာဘုရားရှင်ကလည်းခွင့်မပြုအလှူရှင်ကလည်းမပေးခြင်းအဲ့ဆိုဘုရားလည်းခွင့်မပြုအလှူရှင်ကလည်းမပေးခြင်းတဲ့ပစ္စည်းကိုသုံးဆောင်ပြီဆိုမှတော့ကိုသုံးတာပဲပေါ့ပိုင်ရှင်မပေးတဲ့ပစ္စည်းကိုသုံးတယ်ဆိုကြတာဒါကိုတာပဲဘုရားလည်းခွင့်မပြုဘူးတကားလည်းမကြိုက်ဘူးအချက်နှစ်ချက်ကြောင့်တဲ့ဆုံးသင်္ကန်းကြောင်းစီကိုသုံးဆွဲရင်တော့ဒါခိုးသုံးတာပဲတဲ့ဒါထေရပရိဘောကခေါ်တယ်တော်တော်သတိထားရတယ်တော်တော်လေးသတိထားရတယ်တကယ်တကယ်ပြန်စစ်စမ်းကြည့်မတန်ဘူးဗျအဲ့ခိုးသုံးမဲ့ဆိုရင်ပေါ့နော်လူထွက်ပြီးပြင်ပြင်ပြင်ယုံလိုက်ဘာဖြစ်လဲမကြခင်သိမှာပဲလေဒါမဲ့ဒီဘဝမှာကောင်းကောင်းမွန်မွန်နေပြီးတော့ကုသိုလ်လုပ်ပြီးသေသွားတဲ့အတွက်နောက်နောက်ဘဝတွေမှာကောင်းစားမှာပဲလေဗျာအဲ့လိုငတ်မှာဆိုလို့လိန်ညာပြီးစိုင်းရင်လည်းဘဝဘဝပေါင်းများစွာမှာတော့ခံရမယ်ဆိုတော့မတန်ဘူးဗျာဒါတော့သူတို့မတွေးတာကိုယ်တော့တွေးတာပေါ့နော်ဘာမှလိန်စားစရာအကြောင်းမရှိဘူး
အခုစားနေရတာမှာစိတ်ထဲမှာသိရတန့်ချင်တာမဟုတ်ဘူးဒီမဒီမာဂန္ဓဆရာတော်ပြောသလိုပဲဒုက္ခလှူခံချင်တာမဟုတ်ဘူးအလှပေးချင်တာဒါပေမဲ့အချိန်နေကအလှခံရင်းဖြစ်နေလို့ခက်နေတာဟုတ်တယ်ဗျတကယ်ကိုအလှခံနေရမှာမနေဘူးလို့တော်တော်မလွယ်ဘူးရှင်းပြောစမ်းရှက်စရာတိတ်ကောင်းတယ်ပေါ့နော်အဲကြောင့်မာနလေးကင်းဖို့တိတ်လိုအပ်တယ်ခက်တာကအလှခံနေရမှာနေတာကြာလို့လားမသိဘူးမာနရံကြည်ကြည်မှန်မသိအလှူရင်းနဲ့လိုက်ပြန်ကြတာပေါ့နော်ပြန်စရာကိုမလိုဘူးဗျတချို့ဆရာတို့ပြောတယ်လူတွေထွေးတဲ့တတွေးကို memory ရက်ပြီးတော့လူတွေလိုက်ပြန်တယ်ရှက်စရာပေါ့ဒါလည်းဟုတ်တာလေလူတွေကမလိုချင်လို့စွန့်လိုက်တဲ့အားကြီးကိုကကြွားနေတာအဆင်မပြေဘူးလေနော်အဲ့ဒါကြောင့်ယဟန်တုယဟန်ယောင်ယဟန်ပြက်ဘဝနဲ့တကားတွေတတ်တာလို့လှူထားတဲ့စွန်သင်္ကန်းချောင်းဆေးကိုအသုံးပြုရင်ဒါကိုစာကိုသုံးတာမလို့ထေရပရိဘောကလို့ခေါ်ပါတယ်တဲ့နေဘူးတဲ့1968ကထေရပရိဘောကကိုသုံးတယ်ကိုစားတယ်ဆိုတာဘာကိုပြောတာလဲနော်အဒုတ်တိလာယဟန်ပြောတာပြီးတော့နံပါတ်2ဣနပရိဘောကဣနဆိုအကျွေးနော်ပရိဘောကသုံးဆောင်တာအကျွေးယူပြီးစားတာကိုပြောတာသီလဝန္တာယဟန်ရဲ့ပစ္စည်းလေးပါးကိုပိဿဝနာမဆင်ခြင်းပဲသီလဝန္တာဆိုတာယဟန်စစ်နော်ကိုယ်ကိုဝေါ်လာတာမဟုတ်ဘူးတန်ခါမြတိမှန်ပြုထားတယ်ပြီးတော့ခုနပြောခဲ့တဲ့အပြည့်လေးပါးသူမကျွတ်တော့ဘူးအဲ့ဒီအပြည့်လေးပါးမကျွတ်လို့ရင်တော့ဒါယဟန်အစ်စ်ပါပဲတခြားအပြည့်ရှိတာမရှိတာဘာမှမဆိုင်ဘူးအာဒါဆိုဒီတော့ခွင်းတော့မှာလာမဟုတ်ဘူးဒီတော့ခွင်းလို့ဆရာမလို့ဘူးခရအပြစ်ပေးပြီးသားကိုကဘာမှလဲလို့ဆီသူ့သူအပြစ်ပေးပြီးသားကိုကမသိလို့နော်မပူပါနဲ့ကိုကဘလောက်ပဲခွင်းလို့နဲ့ပြပြသူအပြစ်ကျွလို့နဲ့အဲ့အပြစ်သူ့ပြစ်ပေးဖို့မှာပဲသိပ်ပူနေနဲ့နော်သီလဝန္တာယဟန်ရဲ့ပစ္စည်းလေးပါးကိုပိဿဝန္တာမစင်ခြင်းနဲ့သုံးဆောင်တာအကျွေးယူပြီးစားတာနဲ့တော့အတူတူပဲတဲ့။တိလာရှိတာမှန်တယ်နော်။ယံစိယံမှန်။ဒါပေမဲ့ပညာထည့်ပြီးတော့သုံးဆောင်မှုမရှိရင်ဒါအကျွေးယူတာပဲ။ကြောက်စရာမလေးမပေးနိုင်ပါဘူးဗျာ။မပေးနိုင်ပါဘူးဗျာဆိုအကျွေးမပေးနိုင်မပြောတာမဟုတ်ဘူး။အကျွေးမစားနိုင်ဘူး။ဒါကြောင့်အကျွေးကြည့်အောင်လုပ်ရတယ်။နောက်ဘက်နွားပြင်မလို့လုံးပါ။ကျွဲပြင်မလို့လုံးပါ။အာရှင်ဗျာဆက်မှုလည်းအကေရောက်နေပြီလေ။ဒါကိုမသိခင်ဖြစ်နေတာ။ကိုသိပြီးရင်ပြောလို့မရဘူး။နောက်ထပ်ခစ်ပြောင်းရင်မလို့လုံးပါတော့။ပြောနာမဟုတ်လေအဲကြောင့်အင်နာပရိဘောကမဖြစ်ဖို့အတွက်ပစ္စည်းလေးပါးကိုပိဿဝန်နဲ့ဆင်ခြင်ပြီးတော့အချိန်ကာလနဲ့ပတ်သက်ပြီးတော့ဒီလိုလေးမှတ်ထားတာရှိပါတယ်တဲ့သင်္ကန်းကိုခန္ဓာကိုယ်နဲ့ကင်းကွာပြီးနောက်တစ်ခါပြန်ဝတ်ယုံတိုင်းဝတ်ယုံတိုင်းမှာပိဿဝန်နဲ့ဆင်ခြင်ရမယ်ဥပမာသင်္ကန်းဝတ်ထားတာရှိတယ်ဒါဧကတိခေါ်တာပေါ့နော်အကြည့်ဧကတိကိုဘေးကိုချထားတယ်ပြန်ဝတ်တဲ့ခါတိုင်းပြန်ဝတ်တဲ့ခါတိုင်းမှာဆင်ခြင်ရတယ်ဘာကြောင့်ဝတ်တယ်ဆိုရှေ့မှာပါပြီးသားပါအ ਨੇ ဆုံးကတော့အရှက်ကိုကောက်ွယ်ဖို့အတွက်သင်္ကန်းကိုဝေါ်ယုံပါ၏ပေါ့နော်ပြီးတော့ဆွန်းစားတဲ့အခါဆွန်းလုတ်တိုင်းလုတ်တိုင်းလုတ်တိုင်းဆွန်းအောင်တလုတ်တလုတ်ဆွန်းတဲ့ခက်လည်းတူတူပဲလေတလုတ်ပဲလေဘယ်သူမှနှစ်လုတ်မစားဘူးလေတလုတ်ပဲစားတာဟိုဆွန်းတဲ့ပဲခက်ခက်လည်းနဲ့ပဲတဲတဲတလုတ်ချင်းစားတာလုတ်တိုင်းလုတ်တိုင်းမှာဆင်ခြင်ရမယ်တဲ့ဟန်ကြည့်အဲကြောင့်သံမိုးကမေးဖို့တယ်ပေါ့နော်ဆွန်စားတဲ့သီလဝန္တာယဟန်တပါးအနေနဲ့အကျွေးမတည်အောင်မလို့စားမလဲတဲ့ပြီးထားတာအကျွေးမတည်အောင်ဆွန်လုတ်တိုင်းလုတ်တိုင်းမှာပိဿဝန္တာဆင်ခြင်ရမယ်။ဘာကြောင့်စားတာလဲဆိုတော့ပြောလို့ရှိတယ်အသက်ရှင်ပြီးအသိရှာဖို့အတွက်စားပါ၏ပေါ့အဲ့ဒါမေးဖို့တယ်1992 2003 2011 92 2003 2011ပေါ့နော်ပြီးတော့132မှာចောင်းကိုအသုံးပြုတဲ့အခါမှာပေါ့နော်ចောင်းတွင်သို့ဝင်ရောက်တိုင်းဝင်ရောက်တိုင်းမှာပိဿဝန္တဆင်ခြင်ရမယ်မထွက်ရင်ကိစ္စမရှိဘူးလေအထက်မှာနေနေတစ်ခါဆင်ခြင်ပြီးရင်ရပြီဒါပေမဲ့တစ်ခါထွက်သွားလိုက်ပြန်ဝင်လာလိုက်ចောင်းပြင်ကိုပြောတာတော့အခန်းပြင်ပြောတာမဟုတ်ဘူးနော်ចောင်းပြင်ကိုပြောတာအခန်းပြင်ကိုထွက်တိုင်းသားဆိုတော့မသက်သာလာဘူးဘာလို့ဆိုចောင်းတဲ့မှာအခန်းအထက်ထားတာလေចောင်းပြင်ကိုထွက်သွားပြီဆိုရင်ကြောင်ဝင်းအပြင်ပြောတာမဟုတ်ဘူးเนาะဆောက်ထားတဲ့ကြောင်ပြင်ဥစ္စာကြောင်ဆိုရင်ကြောင်ဝင်းအပြင်ဆိုတော့နဲတိုင်းမဟုတ်ဘူးတခါအခုထိပေါ့เนาะတပတ်ကျော်ပြီအပြင်မရောက်ဘူး
အဲ့ဒါရှိမယ်အဲ့ဒီတပည့်အထက်မှာပါတော့ပယ်သွားတာရှိတယ်လေစဉ်းစားသွားတာပါရှိတာပေါ့နော်တော်တန်အပြင်မရောက်ဘူးဒီထက်မှာပဲလဲနေတာအခုပြောတာចောင်းအပြင်ចောင်းဝင်းပြင်ပေါ့ကူចောင်းအပြင်ထွက်ပြီးတော့ចောင်းထက်ဝင်တဲ့အချိန်တိုင်းဆင်ခြင်ပါဒီလိုမျိုးသင်္ကန်းစွန်ចောင်းတွေကိုပြဆိုခဲ့တဲ့နေတိုင်းစင်ချင်ရမစွမ်းနိုင်ဘူးဆိုရင်ဒါချွင်းချေဒါရှော့ပေါ့ပေးတာအပြစ်တိုင်းအပြစ်တိုင်းမှာထိုက်တန်တဲ့ပြင်မှုဆိုတာရှိပြီသားဒါပေမဲ့ဘလောက်ပဲထိုက်တန်တဲ့ပြင်မှုဖြစ်ဖြစ်ရှော့ရဲဆိုတာရှိတယ်ရှော့ပေါ့မှုဆိုတာရှိတယ်လူမတော်ရှိသေးတာပဲဖျားလဲမယ်ရှော့ပေးတာစွန်းလောက်တိုင်းလောက်တိုင်းမစင်ချင်နိုင်ဘူးဆိုရင်သင်္ကန်းကိုကတ်တိုက်ကတ်တိုက်မစင်ချင်နိုင်ဘူးဆိုရင်ကြောင်တဲ့ဝင်တိုင်းဝင်တိုင်းမစင်ချင်နိုင်ဘူးဆိုရင်ဘယ်လိုလုပ်မလဲအမှန်သူပြောပြတယ်မောမတက်မီမနေ့ပိုင်းအချိန်စောမစားခင်မောနေ့ပိုင်းအချိန်စွန်းစားပြီးတဲ့အချိန်ညဦးရန်အချိန်တကောင်းရန်အချိန်မိုးတောင်းရန်အချိန်တွေမှာတနေ့လျင်၄ချိန်ဖြစ်ဖြစ်၃ချိန်ဖြစ်ဖြစ်၂ချိန်ဖြစ်ဖြစ်၁ချိန်ဖြစ်ဖြစ်အနည်းဆုံး၁ချိန်စင်ချင်ရမယ်တနေ့မှာအနည်းဆုံးတစ်ကျင်းတော့ဆင်ကျင်ရမယ်။စွန်းသင်္ကန်းကြောင်းစီနဲ့ပတ်သက်ပြီးတစ်ကျင်းတော့ဆင်ကျင်ရမယ်။အဲဆေးဥတည်တံမပါဘူး။ဆေးကနောက်ထပ်တည်တံပြောတယ်။စွန်းသင်္ကန်းကြောင်းနဲ့ပတ်သက်ပြီးဖြစ်နိုင်မယ်ဆိုရင်ဝင်တိုင်းဝင်တိုင်းစားတိုင်းစားတိုင်းဝတ်တိုင်းဝတ်တိုင်းဆင်ကျင်ပါ။ဒါမဲ့တတိယမကတ်မိတဲ့တဝဲမဆင်ကျင်ဘူးဆိုရင်ကိစ္စမရှိသေးပါဘူး။၄ကျင်းလည်းရတယ်၊၃ကျင်းလည်းရတယ်၊၂ကျင်းလည်းရတယ်။အနည်းဆုံးတော့တစ်ကျင်း။တစ်ကျင်းမှမလုပ်ရင်တော့မရဘူး။အိနာအကျွေးတင်တယ်အရာကိုတော့တော်တော်လေးတတိထားတယ်တော်တော်လေးတတိထားတယ်ပင်ပန်းလို့ဆိုပြီးတော့အိပ်ပျော်သွားတာမျိုးဆိုရင်တော့စောစောထားဖို့ပြင်တာအယုံမတက်ခင်တာထားရတယ်ဥစ္စာမအယုံအတမ်းချက်ရှိပြီသားလေခုပြန်နှင်းတွေးစုံလေးပေါ်နေယုံဝေထန့်ဆိုလက်စားတော့အောင်လို့လို့လင်းယူမတွေးကျွမင်းနေတို့မုံဘူအော်နေတော်မီကျော်ထေးပြပေးဆန်တော့တွဲပေါင်းပေါ်နေပေါင်ပြော်တွေ့အယုံတက်မပြတ်တွဲလို့ရေးဆိုပြီးတော့တမန်ချက်လေးရှိတယ်လေအခုကနေုံလားကျုံဝေဝေထန်းဆို၄နာရီ40မှာအောင်တက်တယ်။၃နာရီလောက်ထားပြီးတော့ဆင်ချင်လည်းရတာပဲ။အဲ့ဒါမှမရဘူးဆိုကတ်ပြီးတော့လေ၄နာရီ40တက်ရင်၄နာရီ35မှာဆင်ချင်လည်းရတာပါပဲ။နော်။အဲ့ဒါအပြည့်ကင်းတာပေါ့နော်။နေဖို့တယ်။တကယ်လို့သင်္ကန်းဝတ်တိုင်းဝတ်တိုင်းစွန်စားတိုင်းစားတိုင်းကြောင်တဲ့ဝင်နေဝင်နေမဆင်ချင်နိုင်ဘူးဆိုရင်ဘလို့လုံးတင်တယ်လေ။၄ကြိမ်၃ကြိမ်၂ကြိမ်အနည်းဆုံး2ကြိမ်ဆင်ကျင်ရမယ်တဲ့မိသားဖို့တဲ့1962ကစီပီစီကိုကြတော့တဲ့ခံယူတဲ့အချိန်မှာပဲဖြစ်ဖြစ်သုံးဆောင်တဲ့အချိန်မှာဖြစ်ဖြစ်တတိနဲ့ခံယူသုံးဆောင်တာအသင့်တော်ဆုံးပါပဲတဲ့ဆေးကသမချက်ရှိတယ်ဗျာလှူတဲ့အချိန်မှာလည်းပဲတတိနဲ့အလူခံသုံးတဲ့အချိန်မှာလည်းပဲတတိနဲ့သုံးပြီးတော့ဆင်ကျင်သုံးရတယ်ဆေးကြတော့အချိန်နဲ့ဒီဘောပေါ်တော့အယုံတက်မှမဟုတ်ဘူးတောက်တဲ့အချိန်မှမစင်ချင်ရင်အပြစ်ပဲဆေးကနည်းနည်းအရေးကြီးတယ်ဥစ္စာအခုစဆေးတောက်နေရတာပဲလေတသလုံးတောက်အောင်မှာမတောက်လို့မရတဲ့ဆေးမတောက်ဘဲနေလိုက်လို့ကြောကထလာပြီးတော့တခါတည်းတရရုပ်ပေါက်နေတာလေဟိုကဆေးကနေကိုသွားပြီးတော့ဥစ္စာဆေးလိုက်တာဟုတ်စင်မွားတော့တော့သူကပြောလိုက်တာတောက်အောင်မပြောတာဥစ္စာတောက်အောင်နေတာစစ်တော့တာလဲနှင်းနဲ့ချီပြီးကြာလာပြီဆိုတော့ပေါ်ယူမေးတယ်ဘုမပြေလဲတော်တော်စိတ်ချရတာပေါ့နော်အားရှင်မြတောက်ဆက်မလို့တော့ဘူးတဲ့တောက်တာလဲကြာပြီလေတဲ့မတော်ဘဲတင်းတော့နေလိုက်တော့လူကလဲတခါတရေရုပ်ပေါက်ပြန်သွားစစ်တဲ့အခါမှာတော်တော်လေးကိုစိုးဝါနေတာပေါ်ရမယ်စိတ်ရမယ်ချီနေရောက်နေတာစိတ်ချရတာလေဘုမပြေလဲမလို့တော့မလို့ဗျအဲ့လိုနဲ့ပဲတည်သွားတယ်မသားရဘယ်လောက်ရှိနေမှန်းမသိဘူးပြောတတ်ဘူးပေါ့နော်တော်တော်လေးတော့မလွယ်ဘူးဗျပဲစိတ်ခန့်ဆိုတာမသိကျင်တဲ့ပုံအဲတော့စစ်တော့ဟုတ်တယ်ဗျအခုနောက်ဆုံးစစ်ထတဲ့ result နဲ့ပေါ့နော်ပထမဆုံးစစ်ထတဲ့ result ကိုနှိုင်းရှင်းပြတယ်တော်တော်လေးကို꽈တာပဲတော်တော်လေးကို꽈တာအဲမျိုးပေါ့နော်ယောဂရဲ့ဒါဆိုပြီးတော့အခုကျတော့ normal ပြန်ဖြစ်သွားတာပေါ့နော်ဒါပေမဲ့ဆေးတော့ဖြတ်လို့မရဘူးရှင်မတစ်သလုံးသောင်းအောင်ပါဆေးချိုလိုပဲပြချိုလိုပဲတဲ့ရှင်ကမတော့လို့မရဘူးတဲ့ဖြတ်တာနဲ့ယောဂထပ်ဖြစ်မှာပဲအဲ့ကြလို့ဆိုတော့အမြဲတမ်းတော့ရတယ်အ
အဲ့ဒါတနေ့ကိုတကြိမ်တော့တောက်ကိုတောက်ရတယ်အဲ့တောက်တဲ့အချိန်တိုင်းမှာတတိကိုထားရတယ်တတိမထရင်အတွေ့တင်တယ်လေမပေးနိုင်ဘူးမပေးချင်လို့မဟုတ်ဘူးပေးရတာမတန်ဘူးတောက်တာဆေးရတလုံးတယ်ပေးရတာဘွားတခုမဲသူများကြီးမှကြုံမခံနိုင်ပါဘူးဗျာလူဖြစ်နေဆိုရင်တော်သေးရဲ့ဩငါလေးပြီးခဲ့တဲ့ယူခဲ့တဲ့ကြွေးကိုပြန်ဆားရတာနောက်နောက်ကြွေးမတင်အောင်ဟာရုံးကန်ပြီးတော့အကောင်းဆုံးကြိုးစားမယ်ကုသေလုပ်မယ်ဆိုရင်လွတ်သေးတယ်တိတ်ဆိုင်ပြန်တော့ပြုံးလို့မှာဘုသူတိမှာတော့ရှော့မတွက်နဲ့ဗျာဒါကြောင့်ဘသူစီမံမှာအလဲကမယူမှုစီနဲ့လှူရင်တော့ယူပေါ့နော်အလဲကဆိုဒီတိုင်းကြွေးယူတာမျိုးဘတော်မှမယူနဲ့အကြွေးတော့ဘတော်မှမယူနဲ့ရှော့မတွက်နဲ့နော်ဘူဒီတလုံးဟာလည်းပဲသုံးဘွားဖြစ်သွားတတ်တယ်ဒါတောင်မှနော်တကယ်ချင်းရေးခေါက်ခေါက်အမားစီဆရာတော်ကြီးခေါ်ထားတဲ့တရားဓမ္မပါတယ်ညာဘက်မှာရှိတဲ့တငယ်ချင်းနှစ်ယောက်တယောက်ကစိုက်တာပြောတာဝန္နာပါတာကိုအဲ့မှာပူးစိန်ဆောက်ထားပြီးတော့စိုက်ထားတာကိုဘူဒီရလှလိုက်တာတယောက်ကတော့အေးအေးဆေးဆေးပါပဲအဲ့ဒါနဲ့ဘူဒီစိုက်တဲ့တငယ်ချင်းကမြို့တက်သွားတဲ့အချိန်ကြံခဲ့တဲ့တငယ်ချင်းကကျက်တာနဲ့ဘူဒီချက်စားခြင်းတာကိုအော်တငယ်ချင်းပဲလေကိစ္စမရှိဘူးပေါ့မပြောမိဘူးတငယ်ချင်းချင်းမချင်းချင်းတကူတော့ရှိတယ်သူကပြောထားရင်တငယ်ချင်းငါအိမ်ကပစ္စည်းကမင်းပစ္စည်းပဲမင်းပစ္စည်းဆိုတော့တောင်းကြောင်ပြောတာမဟုတ်တော့တုံးဖို့ပြောတာစိတ်ထဲအတန့်ကိုပြောတာဟုတ်မင်းပစ္စည်းပဲမင်းတုံးတာတုံးနေတာဟုတ်တယ်အဲ့လိုဝင်နေဘာမှပြောထားပဲနဲ့တချို့ရှိတယ်တုံးပြီးမှအာတငယ်ချင်းပဲကိစ္စမရှိပါဘူးမရဘူးပြောရတယ်ဗျသူကအာဒိဏဒါနာပိုင်ရှင်မပေးတာကိုပြောတာလေတဲ့တန်ဋိဌတန်ပတ္တအာလပိတဆိုတာသူနဲ့ကိုယ်နဲ့လည်းယဉ်နေပူရတယ်ပြီးတော့အာလပိတယူပါသုံးပါလို့ပြောပူရတယ်ယူပါသုံးပါဆိုတဲ့အစကားပြောတဲ့အတိုင်းကိုယ်ကယူသုံးတဲ့အခါမှာလဲဂိတိမေအတ္တမနောယူတဲ့အခါမှာဝမ်းမြောက်ဝမ်းသာရှိရမယ်အဲ့ဒါမှယူလို့ရတာတချို့အဲ့လိုမဟုတ်ဘူးငါလည်းမပြောဘူးကွာအဲ့မဟုတ်တော့ဘူးရှိတယ်တချို့ကဘလို့ပဲယဉ်နေဒါလေးတော့ပြောသင့်တာပေါ့တိတိမွမွကိစ္စမျိုးနည်းနည်းကြည့်လိုက်ရင်ပြဿနာအဲ့ဒါလာတာတဆင့်တော့ဘာဖြစ်ရပါတယ်ကွာနှိမ့်စနေစွမ်းတော့ဆင်တာလေးစင်တာဖြစ်ကုန်တာမရဘူးအဲ့ဒါကြောင့်အာဒိနာဒါနာပဲတငယ်ချင်းပဲသွားမလုပ်နဲ့ကံပါတငယ်ချင်းမရှိဘူးလူတွေကလွယ်လွယ်ကူနဲ့လောက်တာဣနခေါ်တယ်အကျွေးပဲပိုက်ဆံချီပြီးတော့မှအကျွေးလို့မထင်နဲ့ဗျမဟုတ်ဘူးအစားတော့သုံးတာပဲဖြစ်ဖြစ်စားတာပဲဖြစ်ဖြစ်ပစ္စည်းသုံးတာပဲဖြစ်ဖြစ်ခွင့်တောင်းရတယ်ပိုင်ရှင်ရှိတာကိုအဲ့ဒါကိုပြန်လာမှပြောမယ်ပေါ့သူလည်းယူသသားပါပဲပြန်လာမှပြောမယ်ပေါ့တခါကျရင်အပြည့်ကမတရားသလိုပဲကိုတွေးကြည့်တာပေါ့နော်ယူယူသသားပဲလေတကယ်ကသူပြန်လာမှငါပြောမယ်ဆိုဒါပေမဲ့ဗျာညမှသေးတာလေမပြောလိုက်ရဘူးညဘူးဖြစ်ပဲနွားဖြစ်နွားဘာပြီးကြက်ဖြစ်မရဘူးဟိုလည်းချစ်လိုက်တာတခြားမှာသွားမဖြစ်ဘူးသူအိမ်မှာဖြစ်တာနွားလေးချစ်လိုက်တာကြက်လေးကိုချစ်လိုက်တာဒါပေမဲ့ဗျာမရတော့ဖျက်နွားတို့ကြက်တို့ဆိုရင်တိုက်ချင်တာဘူးဗျာနွားခွေခိုင်းတာရှိတယ်ကြက်ကိုခုတ်ခိုင်းတာရှိတယ်ဟိုကလည်းအသေးတိုက်ပြီးခေါ်တာဘာလို့ဆိုကျွေးရယူထားတာကိုဗျာနောက်ဘွားရောက်တော့လူဖြစ်လာတယ်သူညီလေးဖြစ်လာတာဟိုကပင်ပန်းစိုးစိုးသေးတာပေါ့ဗျာဒီလောက်ခိုင်းတာယူအသက်မရှိဘူးလေအဲ့ဒါနဲ့လူလေးဖြစ်လာတဲ့ကောင်မသူညီလေးပေါ့လေသူမြတ်ရင်ခွင်ထဲမှာသူကချီရတဲ့အချိန်ဒီဘက်ကအဖိုးခေါ်มาပေါ့သူတငယ်ချင်းလေးအမီးကိုင်လေးယူပေးပါလားပါမန်ဆိုရင်လွယ်လွယ်လေးပဲလေကိုင်လေးယူပါအဲ့သူမြတ်ကပြောတာဟေးကောင်မင်းနဲ့များနေပြီ။မြီးကအဲ့လိုပြောတော့လန့်သွားတာပေါ့။ဟဲ့မြီးအဲ့လိုမပြောရဘူးလေဖို့ဖို့။ဘာဖို့ဖို့တော့မင်းကများကိုများနေမင်းဘူးဒီလေးပြလုံးနေငါသုံးဘွားခိုင်းစားတယ်လွန်တာပေါ့။ဟိုကဘာများပြောပါလိမ့်ပေါ့။မသိဘူး။အဲ့မမပြန်ရှင်းပြတာလေ။တော်သေးတာပေါ့ဗျာသုံးဘွားခံပြီးလူဖြစ်လာလို့ရှင်းပြခွင့်ရတာ။ငါလေဒါလေးယူတော့ဘူးဒီတစ်လုံးတွေ့နွားဘွားလည်းဆက်ခဲ့ရတယ်။ကြက်ဘွားလည်းဆက်ခဲ့ရတယ်။အခုလူဘွားမင်းပြန်ဆက်စရာလူသေးလား။
လူသည်လူဖြစ်နေတော့ပြန်ပြောလို့ရတာကိုပြန်နွားဆိုပဲပြောမလဲကျက်ပဲပြောမလဲဗျအဲ့မမနောင်တာရတာငါမှားတာအဲ့လိုခိုင်းခဲ့တဲ့ပြိဿံဘလောင်များနေပြီလေကိုယ်အိမ်မှာအထစ်ခံတဲ့ပြိဿံဘလောင်များနေပြီလေအကျွေးလာဆိုင်တဲ့ပုံစံဒီမှာမသိနိုင်ဘူးမလို့မလို့ဒါကြောင့်မို့မဆနိုင်အောင်အပြတ်ပဲဟုတ်တယ်လေပဲနေပြဘူမတိကိုမတိနဲ့သွားဆိုင်ရမှာဒီလူရဲ့ယောနာမဟုတ်ဘူးစုတ်ဆက်ခိုင်းလို့လို့မှာဟုတ်တယ်လေအင်းအခုချိန်မှသာကိုကစာသင်ပေးနေလို့ဖုံဖုံဖားဖားလုံးလုံးလုံးနေကြတာအင်းဖြစ်ကြည့်ပါလားလာမယ်ဖုံဖုံဖားဖားနဲ့ပုံပုံပါတည်းမှာဒုံနဲ့ရိုက်တာပြောတာဖုံတိုင်းနဲ့ရိုက်တာပြောတာအင်းတတမလာဘူးအဲ့ကြောင့်ပုံကြီးတွေကတော်တော်တတိထားတယ်ပုံကြီးဘွားဒီတိုင်းနေတော့အစားချောင်းနဲ့ထင်တာလူတွေကလေတကယ်တကယ်တတိအားနေတာပညာမရှိတာကလေအပြည့်ကိုပုံများစေတယ်လို့ပဲသူကသိချောင်းနဲ့ထင်တာမချောင်းဘူးအဲ့ဒါကိုရှင်မြတ်လူမထွက်နဲ့တော့ဆိုလိုတာရှင်မြတ်အပြည့်များခံပေါ့အကျိုးများများယူပေါ့လူတွေကအဲ့ဒါပြောတာလူမထွက်နဲ့တော့မထွက်စီချင်တာတော့မှန်တယ်ကောင်းကောင်းနေတော့ဟုတ်တာပေါ့အပြည့်တွေဘလက်ဘွားနဲ့နေဘယ်လိုလုပ်မှာလဲဒါကြောင့်မို့ဆရာတော်တွေဆိုရင်ဟောတာပြတဲ့ထမှာပေါ့မပြောရင်ထွက်ပါမပြောဘဲနဲ့တော့မနေနဲ့မပြောဘဲနဲ့နေရင်လေမလုပ်တင်တာရှောက်လို့မလားအဲ့ဒါအကျွေးရတားတင်လာရင်မကြိုက်ဘူးထွက်လိုက်အဲ့ဒါမဟုတ်ဘူးမပြောလဲနေတော့ပြောလဲနေတော့ဒီကိုစိတ်ချမ်းသာတာပေါ့သူတို့စိတ်ချမ်းသာဖို့တွေကိုနွားပြန်ပါလားလူတွေကနောက်ဆက်မတိုက်တော့နဲ့ဗျကျင်ယူတဲ့စိတ်ဝယ်မူဝေးတော်တော်မလွယ်ဘူးတကယ်ပြောတာခေါင်းကွာအဲ့ဒါကိုကိုချင်းမစားဟာခေါင်းကွာဒီတော့သက်သားတော့ဘာသက်သားမှာတော့အမလေးလဲထားရတာဆုံးသင်္ကန်းကြောင်းစိတ်သုံးနာနဲ့တင်ပဲအိနာအကျွေးအတင်ပဲဆိုတော့လူကပက်ဆန့်ချီမှတခုခုယူမှလူမှအကျွေးတင်တာလေဟုတ်ရဲ့အဲ့လိုမဟုတ်ဘူးအခုစဉ်ကြောင်းတုံးနေရတာနေတဲ့တုံးနေရတယ်ပြီးတော့ဆုံးထူချင်တဲ့နေတဲ့ရှိတယ်ဆက်ပါဆိုင်ရမယ်ဆိုရင်တို့ဟာဒီခန္ဓာကိုယ်ကတာမန်ကြည့်မယ်ဆိုရင်မိဘပြေးတာမိဘပြေးတာနည်းနည်းလေးမိဘကြွေးတယ်အစတော့စားတာနည်းနည်းလေးဥစဉ်၅နှစ်သားတွေကခုံကြောင်းပြောင်းတာခုံကြောင်းရတခါကြွေးတဲ့သမီးနဲ့ကြီးနေတာအဲ့ဒါမျိုးကြွေးဆိုင်မယ်ဆိုမလေးသွားပြီးတန်တရာကလွတ်မှာမဟုတ်ဘူးအဲ့ကြောင့်တန်တရာတိတ်ကြောက်စရာကောင်းတယ်ဗျဒီကတော့ကိလေသာပေါ့လေကိလေသာပေါ့အဲ့ဒီကိလေသာကိုသိမှဗျအကျွေးရကင်းအောင်သုံးနိုင်တာအဲကြောင့်အကျွေးမရှိအောင်နေပါဘုန်းကြီးမကျွေးရှိတယ်ဘုန်းကြီးကျွေးရှိတယ်ပြောတာနဲ့ပိုက်ဆံချိတာထင်တာမဟုတ်ဘူးသွန်သင်္ကန်းကြောင်းစေသုံးပြတဲ့အခါမှာမသုံးတတ်ရင်အကျွေးတော့အမကြီးအဲ့ဒါသိရင်တော်ပြီပေါ့ဘုန်းကြီးကဘာမလုပ်အောင်ညာမလုပ်အောင်မတည်သိနေလိုက်တာဘုန်းကြီးတော့မသိဘူးလူကသိနေအဲ့ဒါမျိုးဘလို့လူရင်မမသိဘူးနော်သောတာရဇပြိဘောကဟောကြားဆုံးတေခါပုဂ္ဂိုလ်ခုနှစ်ရတို့ရဲ့သုံးဆောင်ခြင်းသည်တာရဇပြိဘောကအိုးတေခါပုဂ္ဂိုလ်လေးတိပိသဖြစ်မှာပေါ့လိမ့်မဲ့လေးဖို့ရှိတဲ့ထက်မှာလေထိဆုံးအရတ္တဖို့တခုပဲဒါကတော့တေခါအတေခါခေါ်တာကိုအောက်မှာရှိတဲ့လိမ့်မဲ့နဲ့သုံးဖို့ပေါ့နော်အဲ့ဒါတိခပုဂ္ဂိုလ်ခုနှစ်ယောက်သူတို့သုံးဆွဲတာကြတော့ဒိုင်းစာပြိဘောကနဲ့ဘာဖြစ်လို့ဆိုတော့တိခပုဂ္ဂိုလ်ခုနှစ်ယောက်ဟာတဲ့မြတ်စွာဘုရားရှင်သာတော်များဖြစ်တယ်အထပရိသပုဂ္ဂလအေသာဘဂဝတော်ပါဝကသံဃောဘုရားရဲ့သာတော်စစ်တည်းသာသမီဆိုတာဟာတဲ့မိဘအမွေကိုခံယူထက်ခံယူခံယူထိုက်မြဲဖြစ်တဲ့အတွဲတဲ့ဘုရားရှင်ရဲ့ဥစ္စာဖြစ်တဲ့ပစ္စည်းလေးပါဆိုတဲ့အမွေကိုသုံးဆောင်တာထိုက်တန်တာပေါ့ဒါအရိယသံဃာဒီနေရာမှာတိခတ်ဖို့ကိုခုနှစ်ယောက်ပါမြတ်စွာဘုရားရှင်ပစ္စည်းကိုသုံးဆောင်သလားသို့မဟုတ်တက္ကရဲ့ပစ္စည်းကိုသုံးဆောင်သလားလို့မေးစရာဖြစ်တာပေါ့တဲ့ဟုတ်တယ်လေလှူတာကတက္ကလှူတာလေဘုရားလှူတာမှမဟုတ်တာဒါဆိုဘုရားရဲ့ပစ္စည်းသုံးတယ်လို့ပြောလို့ရသလားလူလှူတဲ့ပစ္စည်းသုံးတယ်လို့ပြောမလားမေးစရာဖြစ်လာတယ်တကယ်တော့တိခတ်ပုဂ္ဂိုလ်တွေကလူတက္ကတွေလှူတဲ့နေပစ္စည်းကိုသုံးဆောင်တော့ပါပဲဒါပေမဲ့လည်းအဲ့ဒီပစ္စည်းတွေကမြတ်စွာဘုရားရှင်ကိုယ်တိုင်ကသုံးဆွဲဖို့အတွက်ခွင့်ပြုထားတာမို့လို့ဖះပစ္စည်းပါပဲဟုတ်တယ်လေဖះကခွင့်ပြုထားလို့သုံးဝါတာကိုဗျတေခါပုဂ္ဂိုလ်ဖြစ်နေပါစေကွာကိုကိုလှူစားကြလက်ထုံးစားကြလို့ပြောရင်လက်ထုံးစားရမှာပဲလေခွင့်မပြုရင်လောရမှာကို
ဖွင့်ပြထားလို့သာလုပ်ဆောင်လို့တာဒါကြောင့်မို့အထက်ပါမေးနဲ့ပတ်သက်ပြီးတော့တိခါပုဂ္ဂိုလ်တွေဟာမြတ်စွာဘုရားရှင်ရဲ့ပစ္စည်းကိုသာသုံးဆောင်တယ်လို့မှတ်လိုက်ပါတဲ့ဒီနေရာမှာဓမ္မဒါရတုတ်တော်ဟာထင်ရှားပေါ်နေတဲ့တက်တေတရကပါပဲတဲ့ကျဝင်းနာမှာပေါ့133နံပါတ်4သာမိပရိဘောကသာမိဆိုတာကကိုယ်ပိုင်ဥစ္စာပေါ့နော်ခုနဒါရီစာလေးကိုပါတာပြန်ပြီးမေ့သွားတယ်ဒါရီစာဆိုအမွေခံတာပရိဘောကသုံးဆောင်တာအမွေခံပြီးသုံးဆောင်တဲ့ပစ္စည်းကိုဒါရီစာပရိဘောကလို့ခေါ်တယ်သာမိပရိဘောကသာမိဆိုကိုယ်ပိုင်ဥစ္စာပရိဘောကသုံးဆောင်ကိုယ်ပစ္စည်းကိုသုံးတာလေယန္တာပုဂ္ဂိုလ်တွေရဲ့သုံးဆောင်တာသာမိပရိဘောကပါပဲဘာဖြစ်လို့ဆိုတော့ယန္တာပုဂ္ဂိုလ်တွေဟာတဏှာရဲ့ကြွန်ဖြစ်သာတပြားကိုကြော်လွန်ပြီးဖြစ်တဲ့အတွက်ပိုင်ရှင်နေနဲ့သုံးဆောင်ရရောက်တော့တဏှာကြောင့်မဟုတ်ဘူးတဏှာရဲ့အရှင်သခင်ဖြစ်သွားတယ်အရှင်သခင်ကကြိုက်တာတော့မရဘူး slavery kid ဆိုရှိခဲ့ပူတာပဲကြုံကိုသခင်ပိုင်တယ်ဒါကြောင့်မို့ကြုံကိုကြိုက်တယ်လို့တတ်လို့ရတယ်အခုမှသာအိုက်ခေကကုံသွားတာရိုက်တဲ့ဘာဖြစ်ဘူးတတ်လဲဘာဖြစ်ဘူးဘာဖြစ်လို့သူပိုင်တာလေသူပြည့်စည်သူပြည့်စည်တာဘာဖြစ်ဘူးတဲ့ဒီတိုင်းပဲဗျတဏှာဆိုတဲ့ကြုံကိုအခုဆိုကိုတွေ့ဆိုရင်တဏှာသခင်ပေါ့လေသူခိုင်းနေတာကိုလိုရတာလေဒါမဲ့ကိုကသခင်ဖြစ်သွားရင်သူကကြုံဖြစ်သွားတယ်ကိုလိုချင်တဲ့ကသူကလုပ်ပြရတာကြောင်းပြန်ပြန်ဒါကြောင့်မို့တဏှာကိုလိုလိုက်ရင်ကိုကကြုံပဲသာသမီလိုလိုက်တဲ့မိဘလိုပေါ့အာတချို့မိဘရဲ့သာသမီလိုလိုက်တယ်အကုန်လုံးလုပ်ပြရတာဒါမဲ့သူကပြောတာမင်းလေးချစ်လို့ချစ်လို့လုပ်ပြကြအခုလည်းတဏှာကိုကချစ်လို့လုပ်ပြတာပဲလေတဏှာမုန်းယူဒီခန္ဓာရှိမှာမဟုတ်ဘူးတဏှာချစ်လို့လုပ်ပြတာပဲဒါမှကြုံရကြုံပဲပေါ့ဒါမဲ့ယန္တာတွေကြတော့အဲ့လိုမဟုတ်တော့ဘူးတဲ့တဏှာရဲ့ကြုံဖြစ်ကလုံးသွားတာမို့လို့သူကသခင်ဖြစ်သွားတာတဲ့သခင်နေနဲ့ဘာတုံတုံတုံလို့ရတာပေါ့တဲ့ဒီပရိဘောကလေးမျိုးထဲမှာတဲ့တာမီပရိဘောကနဲ့ဒိုင်ဇာပရိဘောကအရိယပုရုษင်ပုဂ္ဂိုလ်အလုံးနဲ့တင်တော်ပါလေတဲ့အမွေခံတဲ့ပစ္စည်းပဲဖြစ်ဖြစ်ကိုယ်ပိုင်ပစ္စည်းပဲဖြစ်ဖြစ်တဲ့အရိယပုဂ္ဂိုလ်ပုရုษင်တွေတုံလို့ရတာပေါ့တဲ့အိနာပရိဘောကဟာဘယ်လိုနည်းနဲ့မှမတင်တော်ဘူးဘယ်လိုပုဂ္ဂိုလ်နဲ့မှမတင်တော်ဘူးအကျွေးယူတဲ့ဆိုတာပုရုษင်ဖြစ်ဖြစ်အရိယဖြစ်ဖြစ်လောမယ်လောမဟုတ်ဘူးတဲ့နောက်ဆုံးထေရပရိဘောကခိုးစားတာတော့ဗျာလုံးဝမတင်တဲ့အလုပ်တစ်ခုပဲဒါကြောင့်မို့ကြက်ဖို့လိုတယ်သူတို့နိုင်ငံမှာရမ်းဖြူသိပ်လွယ်တာဒီမဟာနာရီနဲ့တွေ့တဲ့ခါမှာပေါ့နော်ဥက္ကလို့ထေရဝါဒနိုင်ငံထဲမှာပေါ့ဘုန်းကြီးဖြစ်ဖို့လွယ်ဆုံးကမြန်မာနိုင်ငံမြန်မာနိုင်ငံလွယ်ဖို့ဗျအခက်ဆုံးကတော့တတိလင်္ကာထင်တယ်အစစ်စစ်ထောက်ခံချက်ယူရတယ်ဒါကြောင့်သူတို့စီမှာဒုံတစ်ပါးဟုတ်တယ်ဆိုတာမရှိဘူးဘာဖြစ်လို့လဲဒုံတစ်ပါးဟုတ်ပြီဆိုရင်ဖြစ်ချင်ပြီအခုတက်တူးထိုးပြီးတော့လာဝလာလာဝတ်တာပဲလေကိုကာနဲ့လောက်ချင်လောက်ထွက်သွားတာပဲအဲ့နောက်ဆုံးပြောရင်တော့ចောင်းနာမဲ့ပြက်တယ်ပေါ့နော်ចောင်းနာမဲ့ပြက်ရုံတသက်မဟုတ်ဘူးဗျာကြုံးနဲ့သင်ငန်းဝှထားတာဖုံးကြီးဖုံးအလုံးနာမဲ့ပြက်တာမျိုးသူတို့စင်မှာမရှိဘူးတန်ပြီထိုင်းလဲဒီတိုင်းပဲအာရဝလို့မရဘူးလာဝလဲဒီတိုင်းပဲကမ္ဘောဒီးယားတော့မနေဘူးဘူးကြောက်ခုရုံပဲရှိတယ်ဆိုတော့သူ့ရဲ့ချင်းနေတော့မသိဘူးပေါ့နော်သူ့နိုင်ငံအဲ့လိုမဟုတ်ဘူးရှင်ပြရဟန်းခန်းဆိုဝှထားလိုက်တယ်လောက်ထင်လောက်နေကြတာဖြစ်ချင်ဖြစ်နေရဆီလေးတောက်ပြီးတော့သွားနေကြတာပဲအော်တော်တော်ကြည်ယူစရာကောင်းတာကိုဘာစီကန်းမှလည်းမရှိဘာမှလည်းမသိနဲ့လှုပ်တယ်ဆိုတော့ဘာတန်ဖို့မှမရှိဘူးတန်းရထွက်ကြံထွက်ဝင်းညံထွက်ကြံထွက်ဝင်းညံဝင်းအဲ့ဒါမဟာနာလည်းပြောတာပေါ့မြန်မာနိုင်ငံထေရဝါဒပုံရတော်တော်ဆင်ပြေတဲ့နော်ဘာဖြစ်လို့ထွက်ကြံထွက်ဝင်းညံဝင်းတို့များကြတော့လေတဲ့ဝိုးဖို့လေတော်တော်စဉ်းစားရတာတဲ့ဝိုးပြီနဲ့ထွက်ဖို့တော်တော်ကိုစဉ်းစားရတာတဲ့ဘာဖြစ်လို့ဆိုဝိုးဖို့အတွက်နှစ်နှစ်သူက training ပေးတာမလွယ်ဘူးဖုန်းတော့ဖြစ်ပေါ်ကနဲ့နဲ့ဒါတော့ဟုတ်တော့ဟုတ်တယ်ဗျသူများလှူတာကိုကစားနေရမှဆိုရင်တော့စိမဲ့ကမ်းမဲ့သုံးနေမှဆိုရင်ဆင်းရမပြေဘူးလေဒါကြောင့် training ပေးတာနဲ့နဲ့ပြေလို့အဆင်ပြေသွားပြီဆိုမှသူကဖုန်းကြီးဖြစ်တာ哦အဲ့ဆိုတော့နှစ်နှစ်ဒုက္ခခံပြီးမှဖုန်းကြီးဖြစ်လာတဲ့အတွက်ရမ်းပေါ်ဆုံးပေါ်တားခက်သွားတာဘုဆိုတော့အဲ့လိုမဟုတ်ဘူးလေအာရှင်ပြရခင်ရှိလို့ဝိုးလိုက်တယ်ပြီးတာနဲ့ထွက်သွားတယ်တားလွယ်ကိုလုံးတယ်အဲ့ကြောင့်ချက်တင်တယ်ဓာတ်တွေမကောက်ဘူးအဲ့ဒီသွာလာနေထိုင်မှာချက်တင်တယ်ရက်ွက်ထဲမှာရောမြူထဲမှာရောပေါ်နော်
အဲ့ဒါကအစုံပေါ့လေတန်းမှာတော့ကြက်စရာအများကြီးပါပဲအဲ့ဒါကိုဗမာနိုင်ငံတော့လွတ်လပ်တယ်ဗမာနိုင်ငံမှာရှိတာကိုမနေတက်လို့အဋ္ဌညာနဲ့လို့စိတ်ကမဲ့လို့မွဲနေရတာလူတွေပဲမွဲတာမဟုတ်ဘူးပြသာသာလဲမွဲတာပဲချူစရာတော့ရှိတော့ဆန်ပြောတာဝန်းအောင်ဖြစ်နေပြီဒါအသားကြီးလှလာတာမဟုတ်ဘူးယောဂဖြစ်နေတာမကြာခင်ကြွားတော့မှာဆိုအဲ့မျိုးနော်အဲကြောင့်သုံးဆောင်စရာနှစ်မျိုးပဲရှိတယ်ဒါယစရယ်ပါမီယယ်ငွေခံပစ္စည်းနဲ့သုံးတာယယ်ကိုယ်ပိုင်ပစ္စည်းသုံးတာယယ်ဒါဆိုရင်ပုထုဇဉ်ပုဂ္ဂိုလ်တယောက်အနေနဲ့သုံးဆောင်တာကြောင့်ဘယ်လိုပြောမှာတော့ဆင်ခြင်ပြီးသုံးရင်ငွေခံသုံးတာနဲ့အတူတူပဲမဆင်ခြင်နဲ့သုံးရင်အကျွေးယူတာနဲ့တူတယ်အလှည့်ပြောင်းလေးပဲမဆင်ခြင်ရင်အကျွေးဆင်ခြင်ရင်ဒါယစအဲဆင်ခြင်မှာအဲ့ကြဒုံနဘာတွေဝတ်ပြီးဆိုရင်လည်းတော်တော်ပြောယူပြောထားရတာဥစဉ်တော့ဒုံနဘောဝတ်တာအာမပေးဘူးသူများတော့မသိအာမပေးဘူးကုသိုလ်လာယူတာအကုသိုလ်ပို့ယူပြီးထွက်သွားတယ်လို့အချွေးတွေတပုံးနဲ့ထွက်သွားတာသူဘာမှမသိဘူးအဲ့ကြဒုံနဘောဝတ်မယ်ဆိုရင်တကယ်တကယ်ပေါ့နော်ကိုက training ပေးနိုင်မှာပြောနိုင်ဆိုနိုင်မှာအာမင်းတို့နေချင်းတို့နေတော့အချွေးမင်းတို့ကြက်တော့ယူတော့လို့ပြောတာနဲ့တူလို့ပဲအကျွေးနုံနေသွားတယ်တိလင့်ကနိုင်ငံကြည့်ပါသမတတော်ထွက်ပြရတယ်အကျွေးပြူချင်းလို့ယူလို့မရဘူးနုံနေပိုဟပြတ်တတ်တယ်နော်အဲ့ကြဒုံတော်ဝတ်တာအာမပေးတာအမှန်ရှင်ပြူရန်ခံအာမပေးဘူးဘိုးမဆွေတရားဘောခက်တာအဲ့လောက်ကြာရင်ဘယ်သူမှလာမဟုတ်ဘူးအဲ့ဆိုရင်လူတွေကလည်းတတ်တာတရားပဲရှိပညာရောနေတော့ဒီဘက shopping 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 နဲ့ယောကုန်တာအဲ့ဒါစိမဲ့ကံပဲဖြစ်ကုန်ယောစိမဲ့ကံပဲဖြစ်တာလက်ခံတဲ့ပုံလည်းဘာဖြစ်ဘူးလူတဲ့တခါလည်းဘာဖြစ်ဘူးသုံးဆောင်တဲ့ကိုရင်ရဟန်းတွေသာအပြစ်တိုးလာတာလူတဲ့လူကပြီးသွားပြီသူလူတာပြီးသွားပြီမိဘတွေကလွယ်လွယ်ကူကူပဲယောရှင်မရအကြောင်းမှနေသူ့မှာအပြစ်မှမရှိတဲ့သူလူပြီးသွားပြီလေကြောင်းတော့ရှင်မရအပြစ်ခံတော့လို့ပြောတာ ਨੇ သူတို့ပဲအာလမ်းလမ်းစရာတော်တော်ကောင်းတယ်။ပုံရတဲ့ဒီတိုင်းပဲအဲအเจ้าမှလူရှင်ပြီးပြီးလာကြလို့မင်းတို့ပဲပြစ်ခံတော့ပြောတာ ਨੇ ဒီလိုပဲသူစင်တော့လမ်းတော့ပြပြရတာပေါ့နော်ဘယ်လိုလုပ်ပြီးစားရမလဲချက်ချင်းတော့မကောင်းဘောနော်။အဲကြောင့်အရင်ကဆိုရင်ဒုနဘာဝတ်မယ်ဆိုရင်အเจ้าမှတလားလောက်နေရတာမျိုးပေါ့နော်။သွားတာလာတာနေတာထိုင်တာစားတာတောက်တာတွေးတာခေါ်တာပြောတာဆိုတော့အကုန်လုံးပြင်ပေးတာ။အခုတော့ရှင်တယ်။ဝတ်မယ်ဆိုတဲ့နေ့မှလာတာ။သိရင်ကြည့်တာ။အဲ့ကြလူလကူရနေပစ္စည်းကတန်ဖိုးမထားတာစမ်းတော့မစမ်းပါဘူးဆေးပစ္စည်းနဲ့ပတ်သက်ပြီးတော့အဆုံးဖြတ်တယ်ပစ္စည်းလေးပါးထဲမှာဆေးပစ္စည်းကိုခံယူတဲ့အချိန်မှပဲဖြစ်ဖြစ်သုံးဆောင်တဲ့အချိန်မှဖြစ်ဖြစ်တတိနဲ့ခံယူသုံးဆောင်တာအသင့်တော်ဆုံးလို့ဆိုခဲ့ပါလေတဲ့ဒါပေမဲ့လည်းအဲ့ဒီဆေးပစ္စည်းကိုခံယူတဲ့နေရာမှာတတိပြုပြီးသုံးဆောင်တဲ့နေရာမှာတတိမပြုတဲ့ယဟန်အာသာအာဘတ်တင်တယ်တဲ့ခံယူတဲ့နေမှာတော့တတိထားတယ်ဒါပေမဲ့သုံးတဲ့အခါမှာတတိမထားရင်တော့အပြစ်ပဲခံယူတဲ့အခါမှာတတိမထပဲနဲ့သုံးဆောင်တဲ့အခါမှာတတိထိုင်တော့အာဘံမသိဘူးမိန်းကသုံးတဲ့ကမိန်းပဲသုံးတိုင်းသုံးတိုင်းဆင်ခြင်ရမယ်မဆင်ခြင်ပြစ်ပဲလူခံတဲ့အခါမှာတတိမထတာပြစ်မဟုတ်ဘူးသူတတ်တာလို့လှူတာကိုယ်ကလည်းလိုအပ်လို့ယူတာအဆင်ပြေတယ်ဒါပေမဲ့သုံးတဲ့အခါမှာတတိမထပဲနဲ့သုံးခဲ့မယ်မဆင်ခြင်မဲ့သုံးမယ်ဆိုတာပြစ်ပဲအဲ့ဒီပြေဘယ်သူမှပြောကြအောင်တတိထရတာပေါ့ဘာဖြစ်လို့ဆိုတော့တဲ့အေပစီယတန်နေအနိဒိတတိလဟာတုတ်တိအစင်ကြမှု၄ပါးတည်းမှာပေစောက်ခဏတုတ်တိတဲ့စင်ချင်မှသင်ကျဲတဲ့တိလမျိုးစားဖြစ်နေလို့မစင်ချင်ရင်မစင်ကျဲပါဘူးတဲ့စင်ချင်မှစင်ကျဲတဲ့တိလဖြစ်တဲ့အတွက်လှူတဲ့အခါမှာယူယုံနဲ့တော့မလုံပါဘူးတဲ့သုံးတဲ့အခါမှာစင်ချင်မှလုံတော့တာပါတဲ့နော်တုတ်တိ၄ပါးတဲ့တုတ်တိခေါ်စင်ကျဲမှုဟာတိဒေသနာတုတ်တိဒေသနာပြောကြားခြင်းဖြင့်စင်ကျဲမှုဒါဘုံရည်ရဲ့လို့လူတွေလုံးဝမသိဘူးလူတွေအမြင်ထဲမှာအပေါင်းရအပြစ်ဖြစ်သွားပြီဒီလောက်ပဲဒေသနာကြားလို့ရတယ်ပြောကြားလို့ရတယ်ပြည်တွေရှိတယ်ဒါဆိုရှင်မရအပြစ်ကျွလုံးနဲ့ပြောကြားလည်းလုံးမှာပေါ့ပါပူနေတာတော့ဘုရားတော်ခွင့်ပြုထားတာကြီးဟုတ်တယ်ဒီတချို့ကိစ္စဘုရားခွင့်ပြုထားတာကိုယ်ကဘာမှပြောစရာမလိုဘူးအဲ့ဒါကိုဘာဖြစ်တယ်ညာဖြစ်တယ်ဘောချစ်လာရှင်မရတော်တော်ကန့်လန့်တော့စိန်ခေါ်သလိုပဲမဟုတ်ဘူးခက်ခဲတယ်ဆိုတဲ့အကြောင်းဘုရားခွင့်ပြုထားတယ်ဆိုတဲ့အကြောင်းပြောပြတာပါတချို့ကပြောတယ်လေကောင်းခေါ်လဲတောင်းပန်လဲကောင်းခေါ်လဲအဲ့လိုတော့လုပ်တာမဟုတ်ပါဘူးဒါပေမဲ့ဘုရားကဒီအပြစ်ဒီပြည့်တွေဆိုရင်တော့တောင်းပန်လို့ရတယ်အဲ့ဒါ confession ခေါ်တယ်အဲ့ကြောင့်လူရဲ့ပြောကြတယ်ပေါ့နော်တို့မှကြတော့ confession မရှိဘူး
ဘာလို့ရှိမှာတော့ပါဏာတိပါဒအရင်နာကာမိတ္တမသိတော့ငါးပါးရဲ့ရှိတာကြီးကိုဘာမှ confess တော့လို့မှာတော့ဟိုမှာလို့ grade ကိုတော့ကြောင်မဟုတ်ဘူးလေ PC ညောက်တော့လေးပါတာမှာမဟုတ်တာအဲ့ဒါ confession လုပ်ချင်သေးတယ်ငါပါတယ်ဘုန်းကြီးတန်ငါပါတယ်ပေးထားကြည့်ပါလားပြီးပြီဘာမှ confess လုပ်စရာမလိုဘူးအဲ့ဒေသနာတုတ်ဒီတဲ့အဲ့ဒါကောင်းတာတော့ကြောင်းမှာဘုန်းကြီးနှစ်ပါးလောက်ရှိတင်တယ်တဘာနဲ့ဆိုဘယ်လိုလုပ်မလဲမှန်တယ်အပြစ်ဖြစ်လာတဲ့အခါမှာနောက်ထပ်တဘာဘာနဲ့တွေ့တဲ့အချိန်မှာအပြစ်ကိုတောင်းပန်မယ်ဆိုတဲ့စိတ်ရှိရင်အဲ့ဒါအပြစ်ကကင်းစင်နေတာပါပဲပြီးတော့နှင်းသံဝရတုတ်ဒီစောင့်ဆီးခြင်းပဲစင်ကြယ်မှုတဲ့ဒါကတော့မျက်စိနားနှာခေါင်းရှာကိုယ်ကိုထိန်းတာနဲ့တင်အားဟုတ်တယ်မဖြစ်တာ၃ပရိသတ်တုတ်ဒီတဲ့ရှာမိခြင်းပဲစင်ကြယ်မှုတဲ့ဒါကြတော့ဗျာအာဇီဝပါရိသတ်တုတ်ဒီလေဒီစီဥစ္စာရှာတဲ့ခါမှာကလေးကအပြစ်ကင်းစင်တာလေပိစဝနတုတ်တိတဲ့ဒါကတော့စာသုံးတဲ့ခါမှာစင်ချင်းတဲ့တွေစင်ကြတာကိုပြောတာတဲ့အဲ့ဒါသီလထည့်ကြည့်လိုက်ပါတိမောကသံဝရသီလအိန္ဒိယသံဝရသီလအာဇီဝပါရိသုတိသီလပြီးရင်ပိစယတနိတိတသီလအဲ့ဒါသီလ၄မျိုးပြောတာနော်ပြတ်တဆက်လေးတဲ့အဲ့ဒီ၄ပါးထဲမှာ၁ပါတိမောကသံဝရသီလဒေသနာပြောကြားခြင်းနဲ့စင်ကြနိုင်တာမို့လို့ဒေသနာတုတ်တိလို့ခေါ်ပါတယ်တဲ့ဟုတ်တယ်ဘုရားရှင်ပြညာထားတဲ့သိက္ခာပုတ်တွေအများများထဲမှာပေါ့နော်ဒေသနာကြလို့ရတဲ့သိက္ခာပုတ်တွေရှိပါတယ်အဲ့လိုဒေသနာကြလိုက်ပြီဆိုရင်အပြည့်ပြည့်သွားပြီဒါပေမဲ့တခါတည်းကပြုတ်လို့မပြီးသေးဘူးကိုကတော့အပြည့်ကင်းစင်လို့အဲ့ဒီကဖြစ်နေဖြစ်နေပါဒါကြောင့်တခါကျရင်လေကိုကမြင်ခဲ့တဲ့အချိန်ကလွန်ခဲ့တဲ့နှစ်ရက်လေးဖြစ်နေဖြစ်မှာပေါ့နော်ဒါပေမဲ့အဲ့ဒီအပြည့်ကိုဘယ်တော့မှကြည်ပြောသွားတယ်ကိုကမထင်ဘူးမထင်တော့နောက်နှင်းမှတွေ့တဲ့ခါမှလည်းမနှစ်ကဒီဖုန်းကြီးကဒီလိုပုံမှန်လေးဒေသနာကြားပြီးတော့တုတ်တိအတန်ရှင်းစင်ကြယ်သွားပြီအရိယာလည်းဖြစ်ရင်ဖြစ်နေမယ်အရိယာမဖြစ်ဘူးဆိုတာတော့မှသီလဝိတုဒ္ဓိသီလစင်ကြယ်သူလည်းဖြစ်ရင်ဖြစ်နေမယ်ဒါပေမဲ့ကိုကတော့ပြပြောလို့မပြီးနိုင်တော့ဘူးဒါရင်တင်မမတင်ဘူးတာအပြည့်ရှိတယ်လို့ပဲတင်ဘူးတာလေအပြည့်ကင်းနိုင်တယ်ဆိုတာတင်မမတင်ဘူးတာဒါကြောင့်ဖြစ်နိုင်မယ်ဆိုရင်မသိတာအကောင်းဆုံးပဲရှင်မြတ်တော်ဘုန်းကြီးဆိုတော့ကာရာကိုမဟုတ်ဘူးဘုန်းကြီးကာပြီးတော့လူကာပြီးတယ်ဖုန်းရသူပြင်းနေသူပါမှာဒါဆိုဒီတော့ဒီတိုင်းကြည့်နေရမှာလားဘယ်လိုကြည့်နေတာလဲစင်ပေါ်တက်ကြည့်နေတာလားတချို့ရှိသေးတယ်ဒီတိုင်းကြည့်နေရမှာလားတက္ကသိုလ်ရောက်လျှောက်ဘူးတယ်ဒီနေ့က9နိုင်ခွဲလဲတင်းနေမော်စီဝဲရှိသေးတယ်စကားလည်းမပြေးသေးဘူးဒီမှာရှင်မြတ်ကိုလေးရှိတာပါတက္ကသိုလ်ရောက်လျှောက်တယ်ဒီလိုရှိတယ်ပေါ့နော်ဒီစာတင်တာစာပေါ့နော်ဒီအမှားတွေတင်နေတာလည်းရှိတယ်ပေါ့ပြီးတော့အခုဟောပေါ့နော်ဖုတ်ကြီးကိစ္စနဲ့ပတ်သက်ဖြစ်တာပေါ့နော်ဒါယူဘာဖြစ်လို့မလုပ်တာလဲပေါ့အဲ့နဲ့မေးကြည့်တယ်ဘာဖြစ်စီကျင်တာလဲသူကကောင်းစီကျင်တာပေါ့ဟုတ်ပြီကိုကကောင်းစီကျင်တာမှန်တယ်လုပ်လို့ရလားလုပ်လို့တော့မရဘူးပေါ့တဲ့အဲ့ပြန်မေးလိုက်တယ်ဘုမာနိုင်ငံရောဘာဖြစ်နေတော့မကောင်းစီကျင်ဘူးလားကောင်းတယ်ဘာလုပ်လို့ရလဲအေးဒီတိုင်းပဲစီတယ်ဒီတိုင်းပဲလို့ဟုတ်တယ်ဒီတချို့ကိစ္စကိုလုံးလုံးမရဘူးကိုသာကင်းအောင်နေလို့ရတယ်ဝင်ရောက်လို့မရဘူးသူက invite လုပ်ထားမှ involve လုပ်လို့ရတာဘယ်သူက invite လုပ်ထားလို့ပြီးတော့ကိုမှလည်း authority ရှိတာမဟုတ်ပေါ်တော့ရောက်ရင်စက်သားအမှုတို့ဖြစ်တာပဲရှိတယ်အဲ့ဒါဟုတ်ပြောတာအခုဒေသနာတုတ်တွေသူကဒေသနာကြိုက်ဘောကသန့်ရှင်းစင်ကြယ်သွားပြီကိုကအပြည့်ဘလက်ဘောနဲ့ဂျန်ခတာမျိုးဖြစ်မှဆိုတော့ပြအောင်တော့ပြောမှဖြစ်မှ channel နေသေးပြီနေအိန္ဒိယသံဝရသီလနောက်တစ်ခါဒီလိုမျိုးမလုပ်တော့ပါဘူးလို့စိတ်ကိုစောက်တည်တဲ့အနေနဲ့အထုပြုပိတ်ဆို့စောင့်ဆီးခြင်းဖြစ်တယ်လို့စင်ကြယ်စေနိုင်တယ်မို့လို့သံဝရတုတ်ပြီမျက်စိနဲ့မြင်တဲ့အခါမှာအကုသိုလ်ဖြစ်ပွင့်နောက်တစ်ခါကြည့်တဲ့အခါမှာအကုသိုလ်မဖြစ်စေရဘူးဆိုတဲ့ဆုံးဖြတ်ခြင်းနဲ့စောင့်ဆီးပြီးနေတာမို့လို့ဒါသံဝရတုတ်ပြီလို့ခေါ်ပါတယ်၃အာဇီဝပါရိသုရိသီလမသိတဲ့ရှာမိခြင်းကိုပယ်ပြီးတော့တရားနဲ့ညီညွတ်တဲ့ကိုနှုတ်အကျင့်နဲ့ရှာမိမှသာစင်ကြယ်စေတဲ့စင်ကြယ်စည်နေတာမို့လို့ပရိသုတ်တည်တဲ့မဟုတ်တာတော့ငါလှုပ်ပြီးတော့စီဝါမရှာဘူးဟုတ်တာနဲ့လှုပ်ပြီးမှစီဝါရှာမယ်ဆိုပြီးတော့ကြိုးစားအားထုတ်မှုကိုအခြေခံမှဖြစ်တဲ့တန်ရှင်းစင်ကြယ်မှုမို့လို့သူ့ကိုပရိသုတ်တည်လို့ခေါ်ပါတယ်၄ပေစီယာတန်တိတ္တသီလဟာအအေးကိုပယ်ဖျောက်ခြင်းအကျုံးကသင်္ကန်းဝိုးရုံသုံးဆောင်ပါ၏ဒီလိုစားတဲ့နည်းနဲ့ပေစောနာဆင်ချင်းနီးနဲ့တာလှည့်ရင်စင်ကြယ်စည်နေတာမို့လို့ပေစက်ခွန်တုတ်တွေလို့ခေါ်ပါတယ်သူကြတော့ပညာသုံးမှစင်ကြယ်တာမို့လို့ပညာဝဲသုံးရတာပေါ့နော်သီလဝန္တာပုဂ္ဂိုလ်သုံးဆောင်ခြင်းနဲ့သီလဝန္တာပုဂ္ဂိုလ်ပစ္စည်းလေးပါးကိုပေစက်ခွန်တာဆင်ချင်ပြီးတော့သုံးဆောင်တာအိနာပရိဝေါကရဲ့ဆန့်ကျင်ပဲဖြစ်လို့
အနန္တရာပရိဘောကကျွေးမြေကင်းနဲ့သုံးဆောင်ခြင်းမျိုးပါပဲ။ဆင်ခြင်ပြီးတော့သုံးပါတဲ့အကျွေးကင်းပါတယ်။မဆင်ခြင်းမဲ့သုံးရင်အကျွေးရှိတယ်။ယောဂီတွေတတိထဧတဝင်တဲ့အခါမှာသူများလှူတာကိုစားပြီးတော့တရားထိုင်တာမို့လို့ဆင်ခြင်ရပါတယ်။နော်အဲ့ဒါမှအကျွေးကင်းတာကိုသို့ပြင်းတဲ့သီလဝန္တပုဂ္ဂိုလ်ဟာအတိသီလဆိုတဲ့သိက္ခာနဲ့ပြည့်စုံတဲ့အတွက်ကျင့်ဆက်သေခါပုဂ္ဂိုလ်လည်းဆိုနိုင်တာမို့လို့လေသေခါပုဂ္ဂိုလ်တွေရဲ့သုံးဆောင်ခြင်းမျိုးထက်မှလည်းထည့်သွင်းနိုင်ပါတယ်တဲ့ပုထုဇဉ်တော့ပုထုဇဉ်ပဲတဲ့ဒါပေမဲ့တဲ့သီလကိုပြည့်စုံအောင်ကျင့်သုံးနေတာမို့လို့အရိယတဲ့ထဲမဲ့ဆိုနဲ့ထည့်လို့ရတာပါပဲတဲ့ဒါကြောင့်မို့တဲ့သီလဝန္တပုဂ္ဂိုလ်ရဲ့ပစ္စည်းလေးပါးသုံးဆောင်တာအတိုင်းစားပြဖို့ကအမွေခံသုံးဆောင်တာ ਨੇ တူတူပဲတဲ့ဒါကြောင့်အကျွေးတာကြည့်အောင်သုံးအရိယသုံးနည်းနဲ့တူတယ်သံဃာရကိတသမဏေသံဃာရကိတသမဏေဟာအိခက်နေတဲ့သလေးဆွန်းကြံများကိုစားနေတဲ့အခါမှာဥယျတော်ဥပိ္ပဆက်ဆရာကနေတော့ကိုရင်ရဲ့ရှာကိုအပူမလောင်စေနဲ့တော့လို့ဆွန်းကိုမစင်ခြင်းပဲစားမှာဆိုလို့တတိပေးလိုက်တယ်တဲ့ဆွန်းကအိခက်နေတာအိခက်တာဆိုင်အေးမှာပေါ့ဒါမဲ့ဆရာတော်ကအပူမလောင်စေနဲ့အကျွေးမတင်စေနဲ့လို့ပြောတာရှာပူလောင်တာမို့ဘဝအပူလောင်မှာဆိုလို့အဲ့ဒါကြောင့်ကိုရင်လေးကိုရင်ရဲ့ရှာကိုအပူမလောင်စေနဲ့တော့လို့တတိပေးလိုက်တာတဲ့အဲ့ဒီအခါမှာသံဃာရကိတသံဃာလည်းပဲထိတ်လန့်သံဃာရပြီအဲ့ဒီနေရာမှာပဲဝိပဿနာတရားကိုထိုင်တဲ့အားထုတ်တဲ့အခါလာပြုံးပမာအာသောအကင်းကရဟန္တာဖြစ်တောက်သွားတယ်တဲ့ဩကိလေသာဆိုတာကြောက်စရာကောင်းလိုက်တာတတ်တာလို့လှူတဲ့ပစ္စည်းကိုသုံးတဲ့အချိန်မှာတော့မှအဲ့ဒီကိလေသာကိုအကြောင်းပြုတာအကျွေးဆိုတာသင်သေးတာဘသူမှအပြစ်တော့လုပ်တာမဟုတ်ဘူးလေအဲ့ဒါတချို့ကပြောတယ်ဘသူအပြစ်လုပ်နေလို့လဲအပြစ်လုပ်တာမဟုတ်ဘူးအပြစ်ကင်းအောင်မနေတာကအပြစ်ဖြစ်စရာဖြစ်လာတာအဲ့ကြအပြစ်ကောင်းလဲနေရတယ်ဗျဒါကြောင့်မို့ဆင်းရဲခတ်တဲ့ချုံကြီးရဖြစ်တဲ့နိဗ္ဗာန်ကိုလိုလားတောင်းတာတဲ့သူတော်ကောင်းတွေဟာလည်းပဲသံဃာရကိတာမတ်တာမနေလို့ပဲအလှရှင်တို့တရာလို့ပြေလို့တဲ့ပစ္စည်းတွေကိုပြဇက်ဝန်နဲ့ဆင်ခြင်ပြီးတော့သုံးဆောင်ညီဝဲတင်တာပေါ့ကိလေသာနဲ့အလောင်းမခံပဲနဲ့ကိလေသာကိုဟိုကပညာနဲ့လောင်ကျွမ်းစေတာမို့လို့လွတ်သွားတဲ့ပုံကိုဖြစ်သွားတာကိုဒါကြောင့်နိဗ္ဗာန်ဆိုတဲ့အရာကိုလိုလားတောင်းတာလည်းဆိုရင်သွန်သင်္ကန်းအကြောင်းစေကိုအသုံးပြုတဲ့အခါမှာပညာနဲ့သုံးပါကိုကိုနည်းနည်းပါတာပဲလေနိဗ္ဗာန်လို့ရှိနေလို့ရှင်တယ်ပိုဆောက်ဝတ်တယ်လေအစတော့စားတာလေပြောမှာပဲရှင်မရည်တိရောဘုန်းကြီးမှမဟုတ်တာအဲ့ဆိုရင်ပညာကဘုန်းကြီးပဲထားပြီးတော့နိဗ္ဗာန်ဘုန်းကြီးပဲသွားမှာတယ်လားကိုကိုနဲ့သွားခြင်းကိုလည်းကျင့်ပေါ့နော်အဲ့လိုကျင့်တဲ့အတွက်အရှုံးမရှိပါဘူးလေ့ကျင့်ပေးပါလေ့ကျင့်ပေးပါအခုဆိုတော်တော်လေးပြီးခဲ့ပြီပေါ့နော်လေ့ကျင့်မှုရှိမရှိတော့ဒါကိုယ်ကိုယ်တိုင်ပဲသိမှာပေါ့လေဒါပြင်ဆင်ပြီးတော့နေထိုင်မယ်ဆိုရင်အပယ်လဲလွတ်တယ်နိဗ္ဗာန်နဲ့လဲနေတယ်တိလ၄မျိုးပဲနော်ပါတိမကသံဝရတိလကအပယ်လွတ်စေတယ်တတ္တဝရခံအောင်လုပ်တာပေါ့အန္တရာသံဝရတိလကအာကုသို့ပါစေတယ်တတိကိုတော့မြဲစေပေါ့အာဇီဝပါရိသုရိတိလကတော့အာကုသို့ကတော်တော်လေးကိုယောသွားစေတယ်ဒါပေမဲ့ဝိရိယနဲ့ကြိုးစားအထုတ်ပြီးကောင်းတာကိုတော့ရှာဖွေပေါ့ပေစရတန်တဲ့တိတ္တတိလကတော့ကိလေသာကိုကွာစေတယ်သုံးဆောင်တဲ့ပစ္စည်းမှာပညာထည့်ပြီးသုံးရင်ပေါ့ကိလေသာကင်းခြင်းနဲ့ဆိုတော့သုံးဆောင်တဲ့ပစ္စည်းမှန်တဲ့မြတ်ကိုပညာလေးထည့်ပြီးတော့သုံးပေးပါတခါသုံးပြီးတဲ့အခါတိုင်းတခါသုံးပြီးတဲ့အခါတိုင်းမှာကိုယ့်ကိုယ်ပြန်ဆင်ခြင်ကြည့်ဒီပစ္စည်းနဲ့ပတ်သက်ကကိလေသာကင်းသွားပြီဒီပစ္စည်းနဲ့ပတ်သက်ပြီးကိလေသာကင်းတာပြောတာနော်ခန္ဓာမှာကိလေသာကင်းတာပြောတာမဟုတ်ဘူးအစတော့စားတဲ့အခါမှာဒီအစတော့နဲ့ပတ်သက်ကမှကိလေသာကင်းတယ်ဟိုစားဝတ်တဲ့အခါမှာဒီဟိုစားနဲ့ပတ်သက်ကမှကိလေသာကင်းတယ်နေရာသုံးတဲ့အခါမှာဒီနေရာနဲ့ပတ်သက်ကကိလေသာကင်းတယ်စေတုံးတဲ့ကမ္မဒီစိတ်နဲ့ပတ်တဲ့ကကိလေသာကင်းတယ်တဖြည်းဖြည်းနဲ့ကင်းတဲ့ကိလေသာများလာရင်ခန္ဓာမှာကိလေသာမကတ်တော့အရာအလုံးခန္ဓာနဲ့ဆက်ဆံနေတာကိုအဲကြောင့်ကြိုးစားအထုတ်ပြီးတော့ပွားများမယ်ဆိုရင်ယသဟိတအရိယတွေသွားရဖြစ်တဲ့နိဗ္ဗာန်ကိုကိုယ်လည်းရောက်သွားမှာပါပဲသူတို့လုပ်တဲ့တိုင်းလည်းလုပ်ပေါ့နော်အဲကြောင့်တရားချင်းတို့တော်စင်များနေနေမိမိတို့ဘဝရှင်သန်စဉ်ကာလမှာဗုဒ္ဓဟောကြားမြတ်တရားများကိုကျင့်ကြံကြိုးပွားများအထုတ်ပြီးတော့သစ္စာ၄ပါးမြတ်တရားကိုပိုင်းခြားထင်ထင်သိမြင်ကဘုရားဆန့်ရှိတဲ့အရိယာသူတော်ကောင်းများမျက်မှောက်ပြုရာဖြစ်တဲ့နိဗ္ဗာန်ကိုနှင်းမြန်စွာမျက်မှောက်ပြုနိုင်သောသူတော်ကောင်းများဖြစ်ကြပါစေကုန်သတည်း
မြတ်တော်ဘုရားရှင်ရဲ့အာရုံကိုကျမ်းစိတ်ချမ်းသာကြစေ။